မ္မနိုင်ငံရေးမှာအမြင်သဘောထားကွဲလွဲမှုတွေအမြင်မတူညီမှုတွေကိုအင်အားသုံးအကြမ်းဖက်နှိမ်နှင်းတဲ့ဒလိရှေးမြန်မာပြည်များလက်ထက်ကလေးကတရှိခဲ့ပြီးအခုချိန်ထိလည်းတရှိနေသေးပါပဲ။ငါနဲ့မတူငါရန်သူဆိုတဲ့သဘောထားကြီးကြောင့်မို့မြန်မာနိုင်ငံရေးသမိုင်းလျှောက်လုံးကိုပြန်ကြည့်လိုက်လို့ရှိရင်သွေးညီနက်လွမ်းနေတဲ့နိုင်ငံရေးအကြမ်းဖက်မှုပေါင်းများစွာကိုတွေ့မြင်ရမှာဖြစ်ပါတယ်။ဒီတစ်ပတ်ဒီပိတ်မှာနိုင်ငံရေးအကြမ်းဖက်မှုတွေကိုဘယ်လိုကာကွယ်တားဆီးမလဲဆိုတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်။ဒီဆွေးနွေးပွဲကိုမန်လေးမြို့မှာကျင်းပပြုလုပ်မှာဖြစ်ပါတယ်။ကျွန်တော်ကတော့တာလော်ဆောင်တက်ပါငါပါ DPP Debate အစီအစဉ်ကနေကြိုဆိုပါရစေ။ဒီမှာကျွန်တော်တို့ဆွေးနွေးမယ့်အကြောင်းအရာကတော့နိုင်ငံရေးကြမ်းဖက်မှုတွေကိုဘယ်လိုတားဆီးမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ဆွေးနွေးတော့မှာဖြစ်ပါတယ်။ဒီအကြောင်းအရာနဲ့ပတ်သက်ပြီးတော့ဆွေးနွေးဖို့ဖိတ်ခေါ်ထားသူ၄ဦးနဲ့မိတ်ဆက်ပေးကြပါမယ်။မန်လေးတိုင်းမျိုးသားဒီမိုကရေစီအဖွဲ့ချုပ်ဒုတိယဥက္ကဋ္ဌဒေါ်ဝင်းမြမြမန်လေးတိုင်းပြည်တော်စုကြံ့ခိုင်ရေးနဲ့ဖွံ့ဖြိုးရေးပါတီတိုင်းပါတီကော်မတီဝင်ဦးမျိုးမြင့်မန္တလေးပြည်ပခန့်ဖန်တီးမှုများကြိုတင်ကာကွယ်တားဆီးရေးကော်မတီဥက္ကဋ္ဌဦးစိန်လောင်း Hygienic Legal Clinic ကတရားလွှတ်တော်ရှိနေဦးမျိုးမင်းစော်တို့ဖြစ်ပါတယ်။အားလုံးပဲမင်္ဂလာပါဆီယာမဒေါ်ဝင်းမြမြနဲ့ပဲကျွန်တော်ဆက်ကြည့်ပါမယ်မြန်မာနိုင်ငံကြီးတခြားလုံးပြန်ကြည့်လို့ရှင်နိုင်ငံကြီးကြမ်းဖက်မှုဆိုတဲ့သူထက်တန်ယုံအင်အားသုံးဖိနှိပ်တာတွေနှိမ်နှင်းတာတွေကတခြားလုံးရှိခဲ့တယ်ဟလာရှေးဗမာဘီနေလက်ထက်ကလည်းဆွေမျိုးချင်းချင်းသက်ထိနှံ့လူပေါ့နော်ဒီဘက်ခေရောက်လာတဲ့ခါကျတော့လေကိုနဲ့အမြင်မတူတာတွေကိုတယောက်နဲ့တယောက်လေးလေးစားစားအဲ့လိုဖြည့်ရှင်းတာမျိုးမဟုတ်ဘဲနဲ့အင်အားသုံးပြီးအကြမ်းဖက်ဖြည့်ရှင်းတဲ့ကိစ္စတွေကတောက်လျှောက်ဆိုသလိုဖြစ်နေတယ်အဲ့တော့နိုင်ငံကြီးကအမြင်မတူတာတွေကိုအကြမ်းမဖက်ဘဲနဲ့လှုပ်ရှားတဲ့အတွေးခေါ်ကဘာကြောင့်ဒီမြန်မာနိုင်ငံကြီးမှာမအောင်မြင်ရတာအာနာလက်ကင်ရေရှည်တည်တံ့အောင်လို့ဆောင်ရွက်ခဲ့တာတွေကပဲအကြံဖက်မှုတွေဥမာဟလာဒါဒီပဲရင်ဆိုတာဆိုလို့ရှိရင်လေအဲ့ဒီတုန်းကအခြေအနေကဒေါအောင်ဆန်းသူကြည်ရဲ့နိုင်ငံရေးဆောင်ရွက်ချက်နိုင်ငံရေးဇက်ကုံကိုခြုံငင်းအောင်လုပ်တာပဲအဲ့ဒါဆိုအာနာအတွက်ပဲအဲ့တော့ဒါနိုင်ငံရေးပေါ်မှာစပွဲပိုင်းဆွေးနွေးမှုအခုညီညာရေးကိစ္စဒါဒီအကုန်လုံးဟာစပွဲပိုင်းပေါ်မှာနိုင်ငံရေးနီးအရဆွေးနွေးတဲ့အစဉ်လာတစ်ခုကိုစောင့်တည်နိုင်မှာပဲခုနအကြံဖက်မှုကင်းစင်ပြတော့မှအောင်မြင်နိုင်တဲ့အနေအထားရှိပါတယ်အဲ့ဒါပါပဲအဲ့တော့ဆရာကိုလှည့်ပေးကြပါတယ်မြန်မာတွေကမြန်မာတွေဆိုတာကတော့ကျွန်တော်တို့မြန်မာနိုင်ငံသားအားလုံးပဲပေါ့တိုင်းရင်းသားတွေလည်းပါတယ်အားလုံးပါတယ်ပေါ့ခင်းဆက်ဆက်ပြန်ကြည့်လို့ရှိရင်အဲ့လိုတစ်ခုခုဆိုရင်အင်အားသုံးလိုက်မယ်သူထက်တန်ယုံလုပ်လိုက်မယ်ဆိုရဲဟာကဘာကြောင့်ထုံးစံလို့လို့ဖြစ်နေရလဲဆရာမြင်လို့ပြနံပါတ်၁ကတော့နိုင်ငံရေးနဲ့အကြံဖက်မှုနဲ့နှစ်ပိုင်းရှိသွားမှာပေါ့လေနိုင်ငံရေးဆိုတာကတော့ကျွန်တော်တို့ကမ္ဘာမှာရှိတဲ့ခေါင်းဆောင်တွေကလည်းအတီးတီးဒါအထိပ္ပယ်ဖွင့်ဆိုထားတာရှိပါတယ်အဲ့ဒါကိုယ်နိုင်ငံရဲ့အရေးကိုဆောင်ရွက်တာလည်းနိုင်ငံရေးပဲကိုယ့်ရဲ့မိသားစုစာဝတ်နေရေးဆောင်ရွက်တာလည်းနိုင်ငံရေးပဲအကြံဖက်မှုဆိုတဲ့အပိုင်းမှာကြတော့အုပ်ချုပ်တဲ့တောင်ရှိတဲ့ပုံကိုယ်တွေနဲ့အုပ်ချုပ်ခံတဲ့ပြည်သူတွေနဲ့သဘောထားတွေကွဲပလဲနေတဲ့အချိန်မှာဖြည့်ရှင်းတယ်ဖြည့်ရှင်းလို့မရတဲ့အချိန်မှာနောက်ပိုင်းကျွန်တော်တို့အကြံဖက်တဲ့ပုံစံမျိုးတွေဒါဖြစ်လာတဲ့အပိုင်းရှိပါတယ်။ဆိုတဲ့အခါကျတော့ဒီအကြံဖက်မှုတွေဟာဒါမြန်မာတမိုင်းမှာလည်းရှိခဲ့တာလို့မှတ်ပါတယ်။ရှိခဲ့ပါဒါခုနပြောသလိုပေါ့လေကျွန်တော်တို့တွေကဒါအားလုံးထိတွေ့နိုင်တဲ့အများကဆွေးနွေးနိုင်တဲ့အနေအထားရောက်အောင်ကျွန်တော်တို့သွားကြရမှာဖြစ်ပါတယ်။တယောက်နဲ့တယောက်ကျွန်တော်ထိတွေ့ကြမယ်တွေ့ဆုံကြမယ်အဖြေရှာကြမယ်စကားပြောကြမယ်ဆိုလို့ရှိရင်တဖြည်းဖြည်းနဲ့တော့ဒီအကြံဖက်မှုတွေကနည်းနည်းလျော့ပွားသွားလိမ့်မယ်လို့ကျွန်တော်ယူဆပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာဦးစိန်လအောင်ကိုအလှည့်ပေးကြပါတယ်နည်းနည်းဆိုလို့ရှိရင်2014ခုနှစ်ကဇူလိုင်လတော့ဖြစ်ခဲ့တဲ့အဖြစ်အပျက်အားလုံးလည်းမှတ်မိကြမှာပါမရင်းကျင်နေဆိုပြီးတော့လီဇယ်တိုင်းနဲ့အဲ့ဒီနောက်မှာမှဘာသာရေးလူမျိုးရေးအထူးကြုံနေမန္တလေးမှာဖြစ်သွားတဲ့နှစ်ယောက်အသက်ခံနေရတယ်ပေါ့နော်အဲ့တော့မန္တလေးဟာနိုင်ငံရေးအကြံဖက်မှုနဲ့ပတ်သက်လို့ရှိရင်တိတ်ကြီးကြီးမမတော့ပြဿနာမတက်အောင်လို့မန်လေးမြို့မှာဝိုင်းပြီးတော့ထိမ့်သိမ်းနေတာရှိတယ်။အဲ့ဒီအဖြစ်အပျက်ကိုပြန်ကြည့်လို့ရှိရင်ဒါဥတီကျဲရှိရှိရွယ်ကျဲရှိရှိနိုင်ငံရေးကြမ်းဖက်မှုတွေဖြစ်အောင်လို့လှုံ့ဆော်ခဲ့တဲ့အနေအထားဆိုတာပေါ်လွင်ပါတယ်။အဲ့တော့ဥတီကျဲရှိတဲ့ဒီလိုနိုင်ငံရေးကြမ်းဖက်မှုတွေကိုအဲ့ဒီချိန်တော့ပါနော်မန်လေးမှာမဖြစ်အောင်လို့ဘယ်လိုရှောင်ရှားတားဆီးခဲ့လဲ။ဒီကိစ္စနဲ့ပတ်သက်ပြီးတော့2013ခရီးကကျွန်တော်စူးစမ်းခဲ့ပါတယ်။ကျွန်တော်တို့ဆိုတာတဲ့မန်လေးမြို့သူမြို့သားအပါဝင်ဆရာတော်တန်ဃာတော်များအပါဝင်ဘာသာပေါင်းစုံကနေညီညီညွတ်ညွတ်နဲ့ကျွန်တော်တို့ပထမဆုံးတားဆီးတဲ့နေရာတော့ဖြစ်တဲ့နေရာကိုကျွန်တော်တို့အဖွဲ့လိုက်သွားပြီးတော့ဆွေးနွေးတယ်ညှိနှိုင်းတယ်တချို့ကိစ္စတွေမှာညှိနှိုင်းလို့ငြိမ့်သွားတယ်လို့ငြိမ့်သွားတာတွေရှိခဲ့တယ်လို့တချို့ကိစ္စတွေမှာဘယောဂါတွေဖန်တီးမှုတွေအဲ့လိုပါလာတဲ့အနေအထားတွေတွေ့တော့
ကျွန်တော်တို့ကစေမီတို့လောက်နဲ့မန်းနာမဟုတ်တာလောက်နဲ့အားရှိတာပါတပက်ကအဲ့လောက်ဒီအားကောင်းတဲ့ခါကျတော့သူတို့ရဲ့ပလန်နေနဲ့နီလန်းနေရကျွန်တော်တို့မလိုက်နိုင်တော့ကြိတ်မိတ်ပြီးတော့အကုန်လုံးတန်ရတန်ကျက်တဲ့ခံခဲ့ရပါတယ်ဒါပေမဲ့လို့ဒီအားကိုပြန်ပြီးတော့စူးစမ်းတဲ့ခါကျကျွန်တော်တို့ကမလုပ်လိုက်လဲဆိုရင်ငိမ့်ချန်ကြီးဓမ္မသဘင်ဆိုပြီးတော့မန္တလေးတိုင်းသံဃာနာကဆရာတော်ကြီးများကိုပေးဆောင်ပြီးတော့ကျွန်တော်တရားနဲ့ဖြေကြပါတယ်သို့တော်လည်းပဲဒီလိုဖြည့်ရဖြည့်ရဒီမှာအဓိကကျွန်တော်စာလို့ပြောရာစာတော်ပါခေါ်ပါတယ်ဘယင်ကအရေးကြီးပါတယ်ဒါအကြောင်းမို့ကျွန်တော်ပြောချင်တာအုတ်ချိုကြီးမှာတာဝန်ရှိတဲ့ပုဂ္ဂိုလ်များရဲ့ဆောင်ရွက်မှုမှာအဓိကကြတယ်လို့သူတို့တွေမှာလှုပ်ဆော်လိုက်လို့သူတို့တွေကဖန်တီးလိုက်လို့ရှင်လဲကျွန်တော်တို့မှာဒဏ်ရဒဏ်ချက်တရားဘုံမဆုံးမိကုံမဆုံးဖြစ်ပါတယ်အဲ့တော့ဆရာကိုလှည့်ပေးကြပါလေ။နိုင်ငံရေးကြမ်းဖက်မှုတွေအားလုံးပြန်ကြည့်လို့ရှိရင်တရားဥပဒေစိုးမိုးမှုအားနည်းအနေထားမျိုးလို့သုံးသပ်တာလည်းရှိတယ်။အဲ့တော့ဒီကြမ်းဖက်မှုတွေရဲ့အဓိကတရားခံကတရားဥပဒေစိုးမိုးမှုအားနည်းတာလား။ကျွန်တော်ကပြောမှဆိုတာပေါ့နော်ဒီမြန်မာနိုင်ငံက1962ခုနှစ်ကစခဲ့မယ်ဆိုရင်2010အထိကတော့ဒါကတရားစီရင်မှန်တယ်အုပ်ချုပ်ရေးမှန်တယ်ရောဥပဒေပြုရေးမှန်တယ်တော့တယောက်တည်းရပြီးချုပ်ကန်ပြီးလုပ်ခဲ့တာ။ဒါက2010တက်လာတဲ့အစိုးရလေအဲ့တိုင်းဖြစ်ခဲ့လေဗလန်ကျောင်းသားတွေကိစ္စဆိုတဲ့ဒီမျိုးပေါ့နော်ဖြစ်ခဲ့တာတွေကကျွန်တော်တို့ဟုတ်ပြီចောင်းသားတွေတို့လာတယ်ဆက်ခဲ့တဲ့နေရာတဲ့ကျွန်တော်တရားစွဲတယ်ဒီចောင်းသားတွေတကယ်အစ်စ်ကတော့ကျွန်တော်ပြာထမ်းဥပဒေမှာဆိုတော့စွဲခွင့်မရှိဘူးတနည်းထဲမှာမျိုးတွေပုံမှာဆိုတော့ပေါင်းပေးရမှာဒါကြီးလည်းလှုပ်ထားတော့မရှိဘူးဒါကျွန်တော်တို့ဒီမိုစီအစိုးရဟိုပျောင်းလဲလာတဲ့အချိန်မှာတောင်းမှာအဲ့လိုဖြစ်သေးတာပေါ့ခုကျွန်တော်တို့ဒီခု2015ပြီးတော့ခုကျွန်တော်2019ရောက်လာပြီရောက်လာတဲ့အချိန်မှာကတော့ဥပဒေပြုရေးမှန်းတိုင်းအုပ်ချုပ်ရေးတရားရေးအကုန်လုံးစစ်စစ်လုံးလုပ်ရင်တော့ဒါတွေကကာကွယ်နိုင်မတရားဥပဒေတော့ပို့ပြီးစိုးမိုးလာမယ်လို့တော့အခုအချိန်မှာတော့ထင်မြင်ယူဆရတာပေါ့လေအဲ့တော့အခုလက်ရှိအချိန်နေရောတရားဥပဒေစိုးမိုးတယ်လို့ထင်သလားဘယ်လိုပြောမလဲဆိုတော့ကျွန်တော်တို့ခုပေါ့နော်ဒါတော့ဇူးမှာပြော2015ထက်ဆိုင်2019ပေါ့နော်ခုဒီနောက်အစိုးရတက်လာတယ်ခုအနာဒီစိုးရတက်လာတဲ့အချိန်မှာတော့အရင်ကတည်းကဆိုင်ရင်တော့ပြည်ပြောင်းလဲမှုကတော့90ခန့်တော့ရှိတယ်အဲ့တော့အားရစရာတော့မကောင်းသေးဘူးမကောင်းတယ်မကောင်းသေး50ခန်းတော့တော့လေးပြောင်းလဲသွားကြပါပြီဟုတ်ကဲ့အဲ့ဒါဆိုလို့ရှိရင်ကျွန်တော်အန်တီကိုပြန်လှည့်ပြပါမယ်အဲ့တော့ကျွန်တော်တို့ခုနကနိုင်ငံရေးကြမ်းဖက်မှုလို့ပြောလို့ရှိရင်ဆေဆူအခက်ဆေဆူအတမရဦးသိန်းစိန်ခက်အခုတော့ဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့ဆေဆူအခက်ပေါ့အဲ့တော့ကျွန်တော်အရင်ခက်ကိုဆက်မပြောသွားရတဲ့အထက်မှာပါတယ်ဒီပေးရင်ကြမ်းဖက်မှုအခုချိန်ထိလည်းတရားခံလက်တယ်မပေါ်သေးဘူးတရားခံလက်တယ်မပေါ်တဲ့အမှုတွေကြောင်းမလို့ဒီနိုင်ငံရေးကြမ်းဖက်မှုတွေပိုအားပေးတယ်လို့မဖြစ်ဘူးလားအမှန်တိုင်းပြောရမယ်ဆိုရင်တော့ဖြစ်နိုင်တဲ့ဘက်ကတော့များတယ်။ဘာကြောင့်ဆိုတော့ဒီပရင်အရေးခင်တိုက်ခိုက်ခံရတဲ့လူတွေသာဒဏ်ရာဌာနရဲ့တင်နဲ့ထောင်နေတဲ့ရောက်သွားကြရတာ။ဥပဒေကိုမရှိတာဥပဒေမစိုးမိုးတာပေါ့နော်။တစ်ဖက်ဆောင်းနေလှုပ်လိုက်ကြတယ်။တခါဒီဘက်ပိုင်းမှာကျော်မိထီလာအရေးခင်ဖြစ်တယ်။မိထီလာအရေးခင်မှဆိုလို့ရှိရင်လည်းပဲလက်တယ်မပေါ်ဘူး။လက်တယ်မပေါ်ဘူး။အုပ်ချုပ်ရေးပိုင်းကဘာမှထိတိရအောင်လုပ်မပေးဘူးဆိုတော့တကယ်တမ်းအကျန်းဖက်တဲ့လူအကျံဖက်တယ်လို့အဲ့ဒီနေရာမှာထီထီရောက်တာတားဆီးနိုင်မယ်ဆိုလို့ရှိရင်ဒီအကျံဖက်မှုကရပ်တောင်သွားမယ်အခုလက်ရှိကဆရာမတို့ NLE အစိုးရ तू ကဘာကြောင့်မနှိမ်နှင်းနိုင်ရတာဒါတွေ NLE အစိုးရကလည်းပဲ तू နီးသူဟန်နဲ့တော့လုံနေတယ်သို့တော်လည်းပဲပြောရမယ်ဆိုရင်တော့နောက်ဆုံးမိဖေရောက်သွားမှာလုံးဆိုတော့ဒါတရားစီရင်ရောဘာတွေရောအကုန်လုံးဟာဆိုရင်လွတ်လပ်တဲ့ပိုင်ခွင့်ကိုမရှိဘူးသူဟန်နဲ့သူလုတ်ပိုင်ခွင့်ရှိဖို့ကအတွက်အလားအလာတွေဟာဒီ2008ဖွဲ့စည်းပုံခြေကဥပဒေထဲမှာအလွန်နည်းတယ်ဟုတ်ကဲ့ပါအဲ့တော့ဆရာကိုကျွန်တော်လှည့်ပေးချင်ပါတယ်အဲ့တော့ခုနပြောသားတဲ့ထက်မှာပါတယ်2008ဖွဲ့စည်းပုံခြေကဥပဒေအတားအဆီးကြောင့်မလို့ဥပဒေစိုးမိုးရေးတို့လုံခြုံရေးစိုးမိုးရေးတို့မလုံနိုင်ဘူးဆိုပြီးတော့ပြောနေတယ်အဲ့တော့တစ်ချိန်တော့ဆရာတို့လည်းအစိုးရဖြစ်ခဲ့တာပဲအဲ့ချိန်တော့လည်းဆရာတို့လုတ်ခဲ့တဲ့အားကြီးရှိမှာပေါ့နော်တကယ်ရော2008ဖွဲ့စည်းပုံခြေကဥပဒေအတားအဆီးကြောင့်မလို့ဥပဒေစိုးမိုးရေးမရှိတာလားဒါမှမဟုတ်နိုင်ငံရေးကြမ်းဖက်မှုမတားဆီးနိုင်တာလားဒါဆော့ဆော့ကကျွန်တော်တို့ပြောတဲ့ထက်မှာလည်းပါတယ်ခေအဆက်ဆက်ကဒါအကြံဖက်မှုတွေကရှိနေတာပဲလေအဲ့တော့သူအခြေအနေနဲ့အချိန်ခါပေါ်မှာသူ့ရဲ့ဒါအခြေခံတရားကြားတွေကလည်းရှိပါတယ်ဥပမာပြောလို့ရှိရင်ကျွန်တော်တို့ကရေကွက်တစ်ခွက်တည်းကိုစားလေးထည့်လိုက်ရင်ဒီစားကြီးရေကွက်ကငန်သွားမှာပဲရေခံထဲကိုဒီစားလေးနည်းနည်းပြစ်ထည့်လိုက်လို့ရှိရင်ဒါဒီအသိမတိတာအခြေခံအကြောင်းတရားတွေကမတူဘူးအဲ့တော့ရခင်ကလည်းသူ့ရဲ့အခြေခံအကြောင်းတရားနဲ့သူ့ဖွဲ့စည်းပုံနဲ့သူ့အနေနဲ့သူရှိခဲ့တယ်အော်ဒီကနေ့ကျွန်တော်တို့ပြောင်းလဲလာပြီဒီမိုကရေစီစနစ်ကိုပြောင်းလဲလာတဲ့ခါကျ2008အခြေခံဥပဒေအရကျွန်တော်တို့သွားနေကြပြီအဲ့တော့အခြေခံဥပဒေဆိုတာကတော့မြို့တိနိုင်ငံအခြေခံဥပဒေပြောင်းအားလုံးပြည့်ပြည့်စုံနေဆိုတာမရှိပါဘူးဒီလက်ရှိအခြေအနေနဲ့မကန့်ညီဘူးဆိုရင်တော့အားလုံးဟာညှိနှိုင်းတိုင်ပင်ပြီးပြောင်းပြုပြင်ကြရတာကြည့်ပါပဲနော်ပြုပြင်လို့ရပါတယ်တကယ်တမ်းလက်တွေ့အကောင့်တွေပေါ်တော့နိုင်ငံတော်အစိုးရဆိုတာကလုပ်ငန်းတွေများပါတယ်ဒီလိုများတဲ့နေရာမှာဟလာဒီနိုင်ငံတော်အစိုးရဟာခိုင်မာတိကျပြတ်သားတဲ့မူဝါဒအကောင်းရှိဖို့လိုပါတယ်ဒီမူဝါဒတွေကိုအကောင့်တွေဖော်တဲ့တကယ်ပညာတတ်တွေပညာရှင်တွေလည်းလိုပါတယ်။
ဆိုတော့ဒီဟာဒီနှိမ့်နှိုင်းတိုင်ပင်ပြီးတော့အကောင်းဆုံးလှုပ်လိုက်လို့ရှိရင်ဒါတိုင်းပြည်ရဲ့အနေထားတဖြည်းဖြည်းကောင်းလာစရာအကြောင်းပဲရှိပါဆိုတော့အခုကမလှုပ်နိုင်သေးဘူးဆိုတော့ဒါတွေမလှုပ်သေးလို့လို့ပြောချင်တာပါဟိုလှုပ်တော့လှုပ်နေတယ်သူ့အတိုင်းဒါတော့လှုပ်နေတယ်သို့တော့ထိထိရောက်ရောက်ဒီကျွန်တော်တို့လိုချင်တဲ့ဤမှန်ချက်တီတော့မရောက်သေးဘူးဆိုတော့အခြေခံဥပဒေအကြောင်းမဟုတ်ဘူးပေါ့မာဒါအခြေခံဥပဒေအကြောင်းရဲ့တူတီပဲတွက်လို့မရပါဘူးပြောလို့ရအောင်ဆရာမဘယ်လိုမြင်လဲသူကတော့အခြေခံဥပဒေအကြောင်းမဟုတ်ဘူးတဲ့ဆရာမတို့မလှုပ်နိုင်လို့တဲ့အခုအမျိုးသားဒီမိုကရေစီအဖွဲ့ချုပ်အခုကျမနမူနာတစ်ခုပဲပြောမယ်ကျမတို့မလေးမှာဆိုလို့ရှိရင်ဒါအခုလိုအကြမ်းဖက်မှုတွေပါတယ်ဖြစ်မဲ့အနေအထားမျိုးတွေဟာကျိန်းမာများစွာအများကြီးဖြစ်ခဲ့တယ်ကျမတို့ရဲ့ဝန်ကြီးချုပ်ဒေါက်တာဇော်မြင့်မအောင်ဆိုလို့ရှိရင်အများကြီးဒါတွေကိုကင်တွယ်နိုင်ခဲ့တယ်ကင်တွယ်တနည်းအားမှာအကြမ်းဖက်တဲ့အမုန်းစရာအမုန်းတီးစကားတွေပြောမယ်ဆိုရင်စီဦးသာတွားပြီးသတင်းပို့အချိန်မီသူဒါကိုအဟာဒါပြုလုပ်နိုင်ခဲ့တယ်အဲ့ဒီပုံစံအနေနဲ့အခုမန္တလေးဟာအခုဒီဆရာတော်တန်ဃာတော်တွေဘာသာပေါင်းစုံအခုဒီအစိုးရအဖွဲ့ကပါပူပေါင်းပြီးတော့မှလက်တွဲပြီးဆောင်ရွက်တဲ့အတွက်အခုလိုအေဂျင့်နေတာပေါ့နော်ဒါအေဂျင့်နေဆိုတာကတစ်ချိန်လုံးတော့ဘာဖြစ်မလဲဆိုတာတော့ကြည်နေရတာပေါ့အနေအထားကတစ်ဖက်ကလည်းပဲရည်ရချက်ကြီးကြီးနဲ့ကြမ်းဖက်ဖို့ဟာ ਉਹ ပဲအမျိုးစုံအမြဲတမ်းစဉ်းစားဘူးလုပ်နေဘူရီယာလုံနေတယ်ဆိုတာကတော့အခုအားလုံးပြောနေတယ်လက်မဲကြီးဆိုတာလုံနေတာပဲဖသာသာစဉ်းစားကြတော့ပေါ့ဟုတ်တယ်အဲ့တော့လက်မဲကြီးကဘယ်သူလဲဆိုတာဆရာမတို့မသိဘူးလားဆရာမတို့လည်းတရားခံမရှာနိုင်ဘူးလားဆရာသာပြောလိုက်တော့ဆရာသာဆရာလည်းသိပြီဆရာပြောလိုက်တော့ဟုတ်တယ်မလားနော်အဲ့တော့ခုနပြောပြန်ကောက်ရမယ်ဆိုရင်ကတော့ကျမတို့ဒီ2008ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကအဟံအတားဖြစ်တယ်အခြေခံဥပဒေဟိုသာပြုပြင်လိုက်မယ်ဆိုလို့ရှိရင်ရဲရလည်းရဲရဲပိုင်ဝင်အပြည့်ရမယ်ဒီလိုလူတို့ဟာအစိုးရနဲ့ပူးပေါင်းပါဝင်ရမယ်ရဲနဲ့ပူးပေါင်းပါဝင်ရမယ်မှတ်နေသို့တော့ဒီပြည်သူတွေမှာဘယ်လိုပြောမလို့ပူးပေါင်းပါဝင်တယ်ဆိုတာဟာလားတခုတခုပြဿနာဖြစ်လာရင်ဆိုရင်ဒီပြည်သူတွေကဒီဘက်မှာရပါတယုံအုပ်ချုပ်ရေးမှုယုံနဲ့ဝင်ထိုင်ပြီးတော့မှဒီလိုဖြစ်အောင်လုပ်ရမယ်ဆိုပြီးတော့မှအထက်ကနေပြီးတော့ background နဲ့ဝင်လိုက်တဲ့ပုံစံမျိုးတွေကြတော့အုပ်ချုပ်ရေးဘိုင်းကလည်းပဲဒီလူရဲ့နောက်က background ကိုကြောက်ပြီးနောက်ထပ်ဘာမှလုပ်လို့မရတော့ဘူးအဲ့ဒါတွေကိုပြောတာပါတကယ်တမ်းပူပေါင်းဆောင်ရွက်ရမယ်ဆိုတာသတင်းပေးရမယ်ငင်းချမ်းစွာနေပေးရမယ်ဒါပြည်သူရဲ့ပူပေါင်းဆောင်ရွက်မှုအဲ့လိုသဘောမပေါက်ဖဲနဲ့ခုနလိုတစ်ဖက်စောင်းနေဝင်ပြီးပါဝင်ဒီဟိုအုပ်ချုပ်ရေးပိုင်းကိုဝင်ပါဝင်နေတာလေတချို့အကြမ်းဖက်ခြင်းနဲ့ပုံကိုယ်တွေကအဲ့လိုရှိတယ်နော်အဲ့ဒါအခြေခံဥပဒေပြင်းမှသူဟာနဲ့သူအစီအစီလုပ်ပိုင်ခွင့်နေတာဝန်တွေကိုတိတိလင်းလင်းကျူပါဆောင်ရွက်သွားနိုင်ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော်ပထမပိုင်းဆုံးသက်ပါမယ်အခုဒီ BBD ဘက်ကနေပြီးတော့နိုင်ငံရေးကြမ်းဖက်မှုတွေကိုဘယ်လိုတားဆီးမလဲဆိုတော့အကြောင်းအရာနဲ့ပတ်သက်ပြီးတော့သတင်းပေးပို့ချက်ရှိပါတယ်အဲ့ဒါကြည့်အောင်ပါမြန်မာနိုင်ငံမှာဘရင်ခေတ်ကစလို့လက်ရှိအချိန်ထိနိုင်ငံရေးကြမ်းဖက်မှုတွေအများအများရှိခဲ့ပါတယ်လွတ်လပ်ရေးရခဲ့ပြီး1948ခုနှစ်မှာနိုင်ငံအတွက်အဆုံးရှုံးမှုအကြီးဆုံးနိုင်ငံရေးလှုပ်ကြံကြမ်းဖက်မှုကတော့ဗိုလ်ချုပ်အောင်ဆန်းနဲ့နိုင်ငံရေးခေါင်းဆောင်ကြီးတွေတက်ပြတ်ခံခဲ့ရမှုပါအဲ့ဒီနောက်ပိုင်းမှာတော့နိုင်ငံရေးသဘောထားကွဲလွဲမှုတွေကိုစပွဲဝိုင်းတွေမှာမရှင်းတော့ဘဲအမြင်ကွဲသူတွေဟာလက်နက်နဲ့အကြမ်းဖက်ဖြစ်ရှင်းခဲ့ကြပါဗျ။အဲ့ဒါရဲ့အကျိုးဆက်တွေကတော့နှစ်ပေါင်းများစွာပြည်တွင်းစစ်မီးကိုလောင်မြိုက်စေခဲ့တာပါပဲ။1962ခုနှစ်မှာဗိုလ်ချုပ်ကြီးနေဝင်ဦးစီးတဲ့စစ်တပ်ကနိုင်ငံတော်အာဏာကိုအကြမ်းဖက်သိမ်းယူခဲ့ပါဗျ။1988အရေးတော်ဘုံကြီးမှာလည်းဆန္ဒပြသူတွေကိုအကြမ်းဖက်နှိမ်နှင်းခဲ့ပြီးနိုင်ငံရေးသမားတွေ၊ကျောင်းသားတွေအပြင်တန်ဃာတော်တွေကိုပါဖမ်းဆီးပြီးနှစ်ရှည်လာများထောင်သွင်းအကျဉ်းချခဲ့ပါဗျ။နောက်ထပ်ထင်ရှားတဲ့အကြမ်းဖက်မှုကတော့2003ခုနှစ်မှာဖြစ်ပွားခဲ့တဲ့တပယ်ရင်အကြမ်းဖက်တိုက်ခိုက်မှုပါ။နယ်လှည့်နိုင်ငံရေးဆင်းနေတဲ့ဒေါအောင်ဆန်းစုကြည်နဲ့အဖွဲ့ကိုတိုက်ခိုက်ခဲ့တာဖြစ်ပြီးအသေအပြောက်ရှိခဲ့ပေမဲ့ခုအချိန်ထိတရားခဏ်ကိုဖမ်းဆီးနိုင်ခြင်းမရှိသေးပါဘူး။2009ခုနှစ်မှာလည်းငြင်းငြမ်းစွာဆူတောင်းလမ်းလျှောက်တဲ့တန်ဃာတော်တွေကိုအကြမ်းဖက်ဖြိုခွဲခဲ့ပြီးဖမ်းဆီးထောင်ချခဲ့ပါတယ်။2012မှာရခိုင်ပြည်နယ်ကစခဲ့တဲ့ဘာသာရေးလူမျိုးရေးအကြမ်းဖက်မှုတွေကလည်းအခုအချိန်ထိတအုံနှွေးနှွေးရှိနေသေးပါ။ဒီလိုမျိုးနိုင်ငံရေးကြမ်းဖက်မှုတွေဟာမြန်မာနိုင်ငံမှာအမြောက်အများရှိခဲ့ပြီးအနီးကပ်ဆုံးကတော့ရှင်းနေကြီးဦးကိုနီလောက်ကျန်တက်ဖြတ်ခံရမှုဖြစ်ပါတယ်။ဒီအမှုမှာလည်းအဓိကတရားခံကိုလက်ရှိအချိန်ထိမမိသေးပါဘူး။နိုင်ငံရေးကြမ်းဖက်မှုတွေရောကြဖို့ဆိုရင်တော့တရားဥပဒေစိုးမိုးရေးရှိဖို့လိုအပ်တယ်လို့အမြင်မတူသူတွေအနေနဲ့ဇပွဲဝိုင်းတွေမှာအပြေရှားဖို့လိုအပ်နေပါတယ်။ဒီ BBD Debate Season ရဲ့ဒုတိယပိုင်းကနေကြိုဆိုပါရစေ။နိုင်ငံရေးကြမ်းဖက်မှုတွေကိုဘယ်လိုတားဆီးမလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးနေရဖြစ်ပါတယ်။အခုဆွေးနွေးနေတဲ့ဆွေးနွေးပွဲတစ်ခုလုံးကိုခြုံငုံပြီးတော့ကတ်တွန်းရေးဆွဲမဲ့ကတ်တွန်းဆရာနဲ့မိတ်ဆက်ပေးကြပါတယ်။ကတ်တွန်းငယ်လေးဖြစ်ပါတယ်။ခုနကတော့ပြောသားတဲ့အထက်မှာပါတယ်။ဒါအခြေခံဥပဒေကြောင့်လုံခြုံရေးဟဲ့လားလုံခြုံရေးကဏ္ဍကိုလုတ်ပိုင်ခွင့်နည်းတယ်လို့သုံးသပ်သွားတယ်လည်းရှိတယ်။တစ်ဖက်ကလည်းဒါစီမံခန့်ခွဲမှုမကောင်းလို့လိုအပ်နေသေးလို့
ဥပဒေမစိုးမိုးတာလို့ပြောတာရှိတယ်။အဲ့တော့ဆရာတို့ကိုယ်တိုင်ကတော့အရင်တော့လည်းဒီလိုပြိပခါတွေကိုတားဆီးခဲ့တဲ့အနေထားရှိခဲ့တာကြတော့အဲ့နှစ်ခုကြားထဲမှာဘယ်ဟာအမှန်လဲ။ကျွန်တော်အမြင်ပြောရရင်တော့အခြေခံဥပဒေက2008ကတည်းကရှိတာ။အခုလည်းဒါပါပဲ။ဥပဒေပိုင်းဆိုင်ရာတော့ဘာမှပြောင်းလဲတယ်လို့မရှိပါဘူး။ရိုးသားသားပြောရင်တော့ကျွန်တော်ခေါင်းဆောင်ကြီးတဲ့ဒေါ်အောင်ဆန်းစုကြည်မဖြစ်ရေးကိုအခြေခံထားတဲ့ဥပဒေတနည်းပြောမယ်ဆိုရင်ပြည်သူ့ဆန္ဒရေးဆွဲတဲ့ဥပဒေမဟုတ်ပါဘူးဒါပေမဲ့လို့ဘာထူးကြလဲဆိုရင်လက်ရှိအစိုးရနဲ့ရခိုင်အစိုးရနဲ့ကကိုင်တွယ်ပုံကွာသွားလို့ကျွန်တော်ပြောပါမယ်လက်တွေ့တစ်ခုပြောမယ်ဆိုမန္တလေးတိုင်းမှာကလေးများရဲ့အာဃာတကနေကြီးထွားလာပြီးတော့နောက်ဆုံးရိုက်နှက်မဲ့အဆင်ဖြစ်တဲ့ဂျာမာဝန်ကြီးချုပ်ကိုယ်တိုင်ပါဝင်ပါတယ်အဲ့ဒီရွာဝင်ထိန်းခဲ့ရတယ်အဲ့တော့ဒီနေရာမှာစဉ်းစားရပါတယ်နိုင်ငံရေးအမြင်မှာရှိပျောကနေလို့အကုန်စဉ်းစားပြီးမှအဲ့တန်ရှင်ကြီးကိုရှော့လာပြီးမှကိုယ့်ဟာကိုယ်ပဲချွေးသိပ်ပြီးတော့ဤစနစ်နဲ့ကင်တွဲပြီးတော့တိမ့်တိမ့်မွန်းမွန်းနဲ့ဆောင်ရွက်ခဲ့ရပါတယ်အဲ့တော့ကျွန်တော်တို့ဟိုဆရာကိုလည်းပြေးချင်ပါတယ်အဲ့တော့ကျွန်တော်ခုနမိကိုပဲပြန်ပေးပါမယ်2008ဖွဲ့စည်းပုံအခြေခံဥပဒေကြောင့်တရားဥပဒေမစိုးမိုးနေရလားလူတွေစီမံခန့်ခွဲမှုလိုအပ်နေသေးလို့တရားဥပဒေမစိုးမိုးနေရလား2008ဖွဲ့စည်းပုံအခြေခံဥပဒေရောဒီဘက်ကတော့အန်ဒီရဲ့ဦးလေးရဲ့ပြောသွားလို့ပါပဲเนาะဒါကြိုက်တဲ့လူရဲ့ရှိတယ်မကြိုက်တဲ့ဒီပေါ်မှာကကျွန်တော်ပြောမယ်ဆိုတော့သဘောတော့ခွဲလွဲနိုင်တယ်ကောင်းတာတွေလည်းရှိတယ်မကောင်းတာလည်းရှိတယ်အခုကျွန်တော်တို့ကတရားဒီပေါ်เนาะတရားရေးပေါ်တရားရေးပိုင်းပြောမယ်ဆိုတော့ကျွန်တော်ဥပဒေဟိုလူတွေပြောနေကြတယ်အခုကလေဟိုအန်ဒီလေးကကိုအုပ်ချုပ်လို့မရတိုင်းကိုအစင်မပြေတိုင်း2008ကိုပဲပုံချနေတယ်ဆိုပြီးတော့3နာပြောတာရှိလာပြီအဲ့ဒါဘယ်လိုတုံ့ပြန်အဲ့ဒါကိုကျွန်တော်ပြောဟောအခုတော့ဒီမှာကျွန်တော်ဥပဒေပြူရေးเนาะအုပ်ချုပ်ရေးတရားစင်ဒီ3မှုရှိတယ်ဒီ3မှုတွေပြီးတော့ခုဥပဒေပြူဥပဒေပြူရေးအဖွဲ့တွေလည်းအန်ဒီမှာရှိတာဟာကိုမကြိုက်ဘူးဒီအချက်ကိုမကြိုက်ဘူးဆိုတော့ဒါပြင်ဝင်လဲရှိပါဒါလောကမှာကတော့ကျွန်တော်ဘယ်ဘက်ကိုမှပြောတာမဟုတ်ဘူးဟောဒါအန်ဒီဘာကဒါတာဝန်ရှိပါသူတို့မကြိုက်ရင်ပြင်ပါဒါကျွန်တော်တို့ပြည်သူတွေထောက်ခံတယ်ကိုကြွေးကြော်ထားတဲ့ပုံမှာဒါလေးတော့ဆက်ပြီးလုံးသိနေလို့ကျွန်တော်တော့ပြောချင်ပါတယ်ဟုတ်ကဲ့ခုနပြောတဲ့အထက်မှာပြောသွားတယ်လက်မဲကြီးလက်မဲကြီးဆရာဒီလက်မဲကြီးရောဆရာတို့ပါတီအနေနဲ့ရောဒီလက်မဲကြီးဆိုတာဖော်ထုတ်တဲ့လို့မထင်ဘူးလားဒါကတကယ်အလုလုတဲ့နေရာမှာကကြတော့ဟာလာမြည်သူကြောင့်မြည်ဝကြောင့်ဆိုတာဒါကအဖြစ်အဒီယာရှာတာထက်တို့တွေဘာဖြစ်လို့ဒီလိုအခြေအနေကိုဖြစ်နေတာလဲစီးပွားရေးပဲမကောင်းလို့လားတို့နိုင်ငံရေးပဲအားနေနေလို့လားကာကွယ်ရေးပဲမကောင်းလို့လားဒါဘယ်လိုလုပ်မလဲဆိုတဲ့ဟာကိုအဖြစ်ကျွန်တော်ရှာတင်တယ်လို့ကျွန်တော်ဒီဆရာတို့အခုဒီမှာဆရာတို့လည်းရှိနေတော့အခုလိုအဖြစ်ပြက်မျိုးမရှိအောင်တကယ်ဆရာကျန်းခိုင်ရေးနဲ့ NLE နဲ့မန်းလေးမှာပူးပေါင်းပြီးတော့စကားပြောတာရှိမလားဒါမျိုးတွေဘယ်လိုတားဆီးမလဲဆိုတာအာမျိုးတရားနဲ့တရားအဲ့လိုမျိုးနွေးနွေးထွေးထွေးဆက်ဆက်မှာဒီလိုတွေ့ဆုံတာတော့မရှိပါဘူးသို့တော်လည်းပဲကျွန်တော်တို့အမြဲတမ်းဒါအပြစ်မှာအခမ်းအနားတွေမှာတွေ့ကြဆုံရရှိပါသို့တော်ကျွန်တော်တို့တွေလုတ်တဲ့နေရာမှာအကင်တွေဖြည့်ရှင်းတဲ့နေရာမှာမိမိတောင်းယူထားပြီးဆိုလို့ရှိရင်မိမိတောင်းကိုကြည်ဖို့လိုတယ်ဆိုတော့ဒီတက်မှာအခက်ခဲပြဿနာမျိုးစုံကရင်ဆိုင်ရမှာပဲဒါဟုလက်မဲလို့ခေါ်မှာလားဒီဟာဟုပဲကျွန်တော်တို့ကအဖြစ်ရှားနေမှာလားဒါဆိုရင်လက်မဲမပေါ်မရှင်းဒီတိုင်းပြည်ကတိုးတက်အောင်ကျွန်တော်မလုပ်တော့ဘူးလားအဲ့တော့ဆယ်မင်းကလက်မဲမဖော်ထုတ်ရင်တော့နိုင်ငံကျမမှုကဟိုတရားခံမပေါ်ရင်တော့ဆက်ဖြစ်မဲ့သဘောရှိတယ်နော်လက်မဲကြီးမပေါ်ရင်တော့ဘာလို့ကျမတို့ဘာမှထည့်မပြောဘူးကျမတို့ပြောနေတာကအခြေခံဥပဒေဟာမပြင်းစင်နိုင်ဘူးမပြင်းစင်နိုင်တဲ့အတွေ့ခုနတောင်ဝင်ပိုင်းဆိုင်ရာတွေကျတော့ကိုဟန်တဲ့ကိုတိတိကျကျလုတ်ပိုင်ခွင့်ရရှိဖို့ဟာအခွင့်အရေးနည်းနေတယ်ခုနဘာအစင်မပြေဘူးတော့ရမဲကြီးခေါင်းချမှလားလက်မဲကြီးဆိုတာကပြောရမယ်ဆိုရင်ဘယ်နေရာမှာအကျန်းဖက်လိုက်ဖက်လိုက်ဘယ်ကတော့ကအဲ့ဒါရှိနေလို့အကျံပြည်သူအချင်းချင်းပဲခုနအကျံဖက်တဲ့အုပ်စုကလက်တဆုပ်စာလောက်ပဲသို့တော်သူတို့ကအင်အားကောင်းတယ်အင်အားကောင်းရခြင်းကလည်းခုနလိုနောက်ကဘက်ကတော့တစ်ခုရှိနေခြင်းကြောင့်သာလျှင်အင်အားကောင်းတယ်အခုငင်းညာမှုမရှိနေတာအမုန်းစကားတွေပြောနေတာခုနရမှာဝင်ပြီးတော့ဟိုအရေးဖြစ်လိုက်ဒီနေရာမှာလာပြတော့မှဒါတွေလုံးလိုက်ဆိုတာအဲ့ဒီအကျံဖက်တဲ့အဖွဲကလုံနေတာပဲကယ်လို့သာလုံပိုင်ခွင့်သာရှိတယ်ဆိုလို့ရှိရင်ဒီတင်ရမှာတယောက်လုံရင်တယောက်ကုတ်ထည့်လိုက်တော့အဲ့ကျမတို့ဝင်းကြီးချုပ်ကဟိုတနေ့စီရရခိုင်မှာဖြစ်ပြီးတဲ့နောက်ပိုင်းမှာချက်ချင်းဒီမှာဘာသာပေါင်းစုံချစ်ကြည်ဒါဖွဲ့ပေးထားတဲ့အဖွဲ့တွေအကုန်လုံးကိုမန္တလေးခရိုင်အကုန်ခေါ်လိုက်တယ်မန္တလေးတိုင်းအတွင်းမှာရှိတဲ့ခရိုင်တွေအကုန်ခေါ်တယ်ငင်းညာရေးအဖွဲ့ဖွဲ့ခိုင်းတယ်ငင်းညာရေးအဖွဲ့ဖွဲ့ Peace Group ဖွဲ့ပါဆိုကျမတို့ဖွဲ့ပြီးပြီဖွဲ့ပြီးပြီလားဆိုတော့မဘာလို့တော့တနေ့မှာလှုပ်တယ်ဆိုရင်လှုပ်တဲ့တယောက်ကိုသာဆွဲထည့်လိုက်တော့ပြီးမှဖြေရှင်းဒါအဲ့ဒီစနစ်ကိုဒီကနေ့ကျမတို့ရဲ့အစိုးရအဖွဲ့အစည်းညီတော်မှာတိုင်းနယ်ပြည်နယ်အားလုံးမှာအခုဒေါက်တာဇော်မြင့်မောင်ဆောင်ရွက်သလိုပဲတက်နိုင်စီစူးစမ်းပြီးဆောင်ရွက်နေလို့သာဒီလောက်နေသွားတယ်လို့ပြောကြတယ်။ဆရာမဟိုလူငယ်လေးတွေကျူးလွန်ခဲ့ဆရာဦးကိုနီတက်ခံရတဲ့အမှုမှာတော့အခုချိန်ကြီးတရားခံအဝဲခိုင်လွတ်နေစေပဲနော်။လွတ်နေတာလဲနောက်ဆုံးပြီးဟိုပြန်ရောက်မှာပဲလက်မဲကြီးပြန်ရောက်မှာပဲဒါပဲဟုတ်ကဲ့ပါအဲ့တော့
ကျွန်တော်တို့ပြည်သက်ကိုလှည့်ပေးကြပါတယ်ပြည်သက်ထဲကနေပြီးတော့ဆွေးနွေးကြလို့ရှိရင်လက်ထောင်လို့ရပါပြီရဲတွေလုတ်ပိုင်ဝင်အားနယ်လို့အကြမ်းဖက်မှုတွေရှိတယ်ဆိုပြီးတော့ပြောသွားတဲ့အပေါ်မှာ2008ဖွဲ့စည်းပုံအခြေခံဥပဒေမှာနံပါတ်1ကနိုင်ငံတော်သမ္မတကအာဏာအကုန်လုံးရှိကြောင်းအတည်လင်းဖော်ပြထားပါတယ်ဒါကြောင့်နိုင်ငံတော်သမ္မတသည်အားလုံးညွန်ကြားလို့ရပါတယ်ဒီတော့ရဲသည်လည်းရဲလုတ်ပိုင်ဝင်ရဲလက်ဆွဲရခင်တုံးကလည်းရှိတယ်ရခုလည်းရှိတယ်ဒါကြောင့်ကျွန်တော်အနေနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေမှာရဲရဲလုတ်ပိုင်ဝင်တီးကြားဖော်ပြဖို့များလိုအောင်မလားလို့ဒါလေးကိုကျွန်တော်တင်ပြလိုပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါဟုတ်ကဲ့ပါကျေးဇူးတင်ပါဒါနောက်ထပ်ဆွေးနွေးမယ့်လူရှိပါလားမယ်အခုနှစ်ဖက်ဆွေးနွေးကြတဲ့အနေထားမှာလေဟိုမြားမှန်နဲ့လူနာကိုပြစ်ပြီးတမားနှစ်ယောက်ညင်းခုံနေတာနဲ့တူပါတယ်မြားရဲ့အစိတ်ပေါ့နော်အစိတ်ကိုအရင်မပြစ်ဘဲနဲ့မြားကဘယ်ကလာတာလဲသူဘက်ကပြစ်တာငါဘက်ကပြစ်တာလို့နော်ကျွန်တော်ကညင်းခုံတယ်လို့ကျွန်တော်ကမြင်ပါတယ်တစ်ချက်နော်အဲ့ဒီနီလန်းကတော့ဒေကရန်ကတော့ဟိုတိုင်းပြည်တွေအဆင်မပြေဘူးလို့ကျွန်တော်တို့ကတော့မြင်ပါတယ်ဒုတိယတစ်ချက်နိုင်ငံရေးဆိုတာပုံသဏ္ဍာန်မျိုးမျိုးနဲ့ရှိပါတယ်နိုင်ငံရေးရဲ့နောက်ဆုံးပေါ့နော်အစွန်အရောက်ဆုံးပုံစံကတော့စစ်ပွဲပါအဲ့တော့နိုင်ငံရေးမှာကိုယ့်ရဲ့ရည်ရွယ်ချက်ကိုဖြစ်ဖို့ကိုယ့်ရဲ့မူဝါဒကိုအကောင်အထည်ဖော်ဖို့လိုအပ်ရင်နော်ဘယ်နိုင်ငံမှမစိုးအကြမ်းဖက်တဲ့နေတုံးကြပါမှာကျွန်တော်လွတ်လပ်ရေးရပြီးသားခင်ပါတယ်လွတ်လပ်ရေးเนาะလက်တကမ်းလို့မှာကျွန်တော်ဗိုလ်ချုပ်အောင်ဆန်းเนาะနိုင်ငံကောင်းဆောင်ကြီးကြာဆုံးခဲ့ရတာရှိတယ်လို့အနည်းစားဆုံးအိန္ဒိယမှာဆိုလဲမဟာတမဂန္ဒီပေါ့เนาะဒါအကြမ်းဖက်မှုကြောင့်နိုင်ငံရေးရွေချက်ကြောင့်ဒါအကြမ်းဖက်တာပါနိုင်ငံရေးရင်ကျေးမှုကောင်းကောင်းတရက်ကိုတီးဆောက်နိုင်တဲ့အခါမှာပျောက်သွားမယ်တော့မဖြစ်နိုင်ဘူးနင်းလာနင်းလာအဲ့တော့เนาะမြားစိတ်တင့်နေတဲ့လူကိုမြားစိတ်အရင်ဖြည့်ပေးကြဖို့ကျွန်တော်ကတော့တင်ပြလိုပါဟုတ်ကဲ့ကျေးဇူးတင်ပါတယ်ကျေးဇူးတင်ပါတယ်ဟုတ်ကဲ့ဘာသာဆွေးနွေးကြမယ်သူရှိပါသေးလားတရားဥပဒေစိုးမိုးရေးဥပဒေပြူရေးအုပ်ချုပ်ရေးဟလာနောက်စတော့မန်နဲ့ဖြစ်တဲ့ကျွန်တော်တို့မီဒီယာနောက်တစ်ခါပြစ်မမန်နဲ့ဖြစ်တဲ့ကျွန်တော်ပြည်သူဆတ်မမန်ဖြစ်တဲ့ပါတီတွေဒီပါတီတွေအားလုံးကပူးပေါင်းပြီးလုပ်ပေးရင်တော့တားဆီးနိုင်မယ်လို့ကျွန်တော်အနေနဲ့မျှော်လင့်ပါတယ်အဲ့ဒါလေးကိုလည်းဆွေးနွေးပေးစီချင်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့2008ဖွဲ့စည်းပုံချဲဥပဒေမှာရဲလုပ်ငန်းစဉ်တွေကိုပြန်ပြီးထည့်သွင်းပေးရမှာလားဆိုရဲမိကုန်းလည်းရှိပါတယ်ဆရာဖြည့်ပေးလို့ရမလားဒါတော့2008ဖွဲ့စည်းပုံချဲခံဥပဒေမှာရဲလုပ်ငန်းဆိုတာကျွန်တော်ဒါတခြားဖတ်ကြပါပြီးသားပါပါပြီးသားဆိုတာကျွန်တော်ဒါအုတ်ချိုရေးဘိုင်းမှာပါပြီးသားဖြစ်တဲ့အတွက်ကြောင့်မို့ဒါထည့်เสียကျွန်တော်မြေမလို့ဘူးပေါ့နောက်ပဲရဲကတော့အစင့်စင်တော့ရှိတယ်ဒါပေမဲ့ရဲမှာလည်းကိုပြန်ကြည့်လိုက်လဲဆိုရဲရဲ့ထိတ်ဆုံးကဘသူတော့ဆိုတာဒါအကောင်ကပြည်ပြည်ဟာတခုပဲအဲ့တော့ तू ကသမရညွန်ကြားတာကိုမလုပ်ဘူးလားမလုပ်ပါဘူးဒါတော့ဆိုလိုတာက2017တုန်းကအချိန်နည်းနဲ့အခု2016ကအချိန်နည်းနဲ့ဆရာပြောတဲ့တိုးတက်လာတယ်ဆိုရင်90ခန်းတုန်းတိုးတက်လာတာကဟိုတကယ်နိုင်ရှင်ပြီးတိုးတက်လာတာလားဟိုရေဘူးရပြောတာလားမသိဘူးတကယ်နိုင်ရှင်ကိုတိုးတက်လာပြီဘာလို့လဲဆိုတော့ကျွန်တော်တို့ဒါကျွန်တော်တို့နိုင်ငံအမှုတွေတော်များကျွန်တော်လိုက်ခဲ့ဘူးရယ်လိုက်ခဲ့တဲ့အချိန်မှာဆိုအရင်တုန်းကဆိုရင်အော်ရုံပေါ့နော်မြို့နယ်တရားသူကြီးကအမိန့်ချမှာဆိုကျွန်တော်စာရေးထောင်ပြဆရာကဒီမှာဘလို့အမှုကောက်ကောက်ကျွန်မဒီတိုင်းပဲချမှာကျွန်တော်ဒီတိုင်းပဲချမှာဆိုပြီးအမေဘောင်းကဒီဘောကရေးပြီးအမေတိုင်းချခဲ့တယ်အခုနောက်ပိုင်းတရားသူကြီးအဲ့တိုင်းမဟုတ်ဘူးဒါကိုယ့်ကိုဆုံးဖြတ်မယ်မှန်တယ်ဆိုရင်ဒါလုပ်ပြီလေဟုတ်ကဲ့ပါတိုးတက်လာတယ်ကျွန်တော်ဆိုလိုတာပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဆရာမကခုနမေးသွားတဲ့မေးခွန်းရှိတယ်ပါတီတွေနဲ့အားလုံးပူးပေါင်းဆောင်ရွက်ပြီးတော့ဖြေရှာလို့ရနိုင်မလားပေါ့နော်အဲ့လိုမျိုးပူးပေါင်းမှုမဖြစ်နိုင်ဘူးလားဆိုတော့အခုဆရာမတို့လုပ်နေတဲ့အလုပ်တွေရှိတယ်အဲ့ဒီအလုပ်တွေမှာရောဆီဆရာမတို့ဒီကြက်ခိုင်ပါတီနဲ့ပူးတွဲပြီးတော့ဟိုလောက်တာမျိုးမရှိဘူးလားအဲ့ဒါကျတော့ပါတီတွေရဲ့ဟိုဟာနေပေါ့နော်ထိပ်ပိုင်းခေါင်းဆောင်တွေရဲ့ညွှန်ကြားချက်တွေရှိတယ်လေဟုတ်တယ်မလားသူတို့အနေနဲ့ပါတီတွေပေါင်းပြီးလှုပ်ဆိုအကုန်ဝိုင်းလှုပ်ကြမှာပဲအတော့ဆရာမတို့ပါတီမှာရောအဲ့လိုညွှန်ကြားချက်မရှိဘူးလားအဲ့လိုကတော့ဘယ်ပါတီမှမရှိပါဘူးဒီလိုပါတီအချင်းချင်းပေါင်းလှုပ်ဆိုတာကိုယ်ပါတီနဲ့ကိုယ်ယက်တည်ကြတာပဲနောက်ပေါ်အပြင်မှာအခုဒီဖိုတာနေရှိတယ်ဘာရှော့တွေရှိတယ်အခုလိုမျိုးရှိတယ်ဆိုရင်တော့အခုလိုပဲဒါပါတီပေါင်းဆောင်ကလူတွေဒီလိုတွေ့ပြီးချစ်ချစ်ခင်ခင်နဲ့ပဲနိုင်ငံရေးတော့နိုင်ငံရေးနီးအရာနဲ့ကိုယ်ယက်တည်ချက်နဲ့ကိုယ်ယက်ကြတာပဲယက်တည်ချက်ချင်းကမတူဘူးမတူတော့ပေါင်းလို့မရဘူးပေါ့ပေါင်းလို့မရဘူးရတယ်လို့မပြောဘူးပေါင်းလို့ဆိုတာအထက်ကညွှန်ကြားချက်ရှိမှပေါင်းလို့လို့ရမှာအောက်ခြေကတိုင်းအဆင့်တို့မြို့နယ်အဆင့်တို့ခရိုင်အဆင့်တို့ကပေါင်းပြီးအစည်းအဝေးထိုင်လို့လည်းမရနိုင်ဘူးဘာလို့လဲကိုယ့်ပါတီနဲ့ကိုယ်ယက်တည်နေကြတာလေလူပါတီချင်းပေါင်းဖို့တော့မှအကုန်လုံးဆိုရင်လည်းပါတီတစ်ပါတီတည်းဖြစ်သွားမှာပေါ့ဟုတ်တယ်မလားနော်ဟုတ်ကဲ့ပါဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့ခုနကတော့ခုနပြောသွားတဲ့အားလုံးဆွေးနွေးသွားတဲ့ခေတ်မှာကျွန်တော်မြင်လိုက်တာဒီတစ်ခုရှိပါတယ်အဲ့ဒါကတော့ဘာလဲဆိုတော့ဒီအမျိုးသားရေးဝါဒနဲ့အစိုးရောက်တဲ့ဘာသာရေးဝါဒကဘာမှလည်းခင်စားတယ်မြန်မာမှာလည်းခင်စားလာတယ်အဲ့တော့အခုလိုအချိန်ဒီမှာအခုလက်ရှိအစိုးရအနေနဲ့ဒီလိုအမျိုးသားရေးဝါဒနဲ့ဒီလိုအစိုးရရောက်တဲ့ဘာသာရေးဝါဒတွေပေါ်မှာနှိမ့်နှင်းနိုင်တဲ့အနေအထားမျိုးရှိလား
ဘာသာရေးကအဆိုးမရောက်ပါဘူးအမျိုးသားရေးလည်းအဆိုးမရောက်ဘူးလှုပ်တဲ့လူတွေကဖောက်ပြန်ကြတာပါဘယ်နေရာဖောက်ပြန်လဲဆိုရင်ခုနလိုအမုန်းစကားလေးသို့မဟုတ်ချစ်နေတဲ့အချိန်မှာကြောက်ခဲနဲ့ပေါက်တော့လေကြီးနေကြတာပါသူတို့ပဲပေါင်းနေကြတာတသားတည်းတရတည်းတည်းကုံပေါင်းကြပါလေမုန်းတဲ့ချိန်ကျတော့ပန်းလေးနဲ့ပေါက်တော့လေရန်ရှာကြတာအဲ့ဒီကနေပွားလာတဲ့ခါမှာဓာတ်စီလောင်းတဲ့လူကလည်းအသင့်အဲ့မှာနိုင်ငံရေးပြည်ပကတွေလူမျိုးရေးပြည်ပကတွေစီးပွားရေးပြည်ပကဘောင်းဆုံးအဲ့ဒီချိန်ကျကျွန်တော်တို့ကအင်မတန်ထိတ်ဟသိက်ခက်သွားပြီအဲ့လိုဖြစ်တဲ့အနေအထားတွေမှာကျွန်တော်ဘယ်လိုတားဆီးမလဲဆိုတော့နီလန်းရှိပါတယ်အကြမ်းဖက်မှုကိုပြန်ပြီးထိတ်နဲ့နီလန်းကြတာလေခုနကဟိုဆရာပြောလို့ကျွန်တော်ရဲလက်ဆွဲနဲ့သွားကြရရဲလက်ဆွဲရရှိပြီးသားပဲထူးခြားခြားလုပ်ဆရာမလို့သို့တော်တာယာဝရီလေဗရန်မှာဆိုရင်အင်းကြီးအင်းကြီးအားချင်းအားချင်းဆိုပခုံးချင်းတော့တေးတာပဲဒါပေမဲ့ဘယ်ကခဲကရောက်လာမှမသိအဲ့ဒီဘက်ကရောက်ကြလာတာခဲကြီးကနဲတာမို့အဲ့ဒီကစားတာပဲအဲ့တော့လက်မဲဆိုတာကျွန်တော်သူပြောကြမလို့လို့ယူဆဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့နိုင်ငံရေးစံမှတ်မှုတွေဘယ်လိုတားဆီးမလဲဆိုတော့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ DPP တပိတ်ကတွေ့ဆုံမေးမြန်းထားတာရှိပါတယ်အဲ့ဒါကိုကြည့်အောင်ပါတရားဥပဒေစိုးမိုးမှုခံရမှာရှိဖို့လိုတယ်လို့ကျွန်တော်မြင်တယ်။ဥက္ကဋ္ဌဆုံးတဲ့ကိစ္စဆိုအခုထက်ဒီဒီကျောင်းတရားခံပြေးကိုကျွန်တော်တို့ဖမ်းဆီးကြမိတာဟုတ်မရှိသလိုလက်နက်ရမှာကိုလည်းတော်တော်များအခက်အခဲရှိနေတယ်လို့ကျွန်တော်မြင်နေတာပေါ့နော်။ပြီးခဲ့တဲ့ကာလတွေမှာလည်းအားလုံးသိမှာပါကျွန်တော်တို့အမျိုးသမီးတွေကိုနိုင်ငံရေးအထုံးချတဲ့အနေနဲ့ရွေးကောက်ပွဲမတိုင်ခင်တွေမှာအမျိုးသမီးတွေနဲ့ပတ်သက်တဲ့တွေးဟာဖြစ်ပေါ်ဥပဒေတွေကိုပြဋ္ဌာန်းတယ်တကယ်တမ်းကြည့်လိုက်မယ်ဆိုရင်တော့ဒါအမျိုးသမီးတွေအကျိုးစီးပွားအတွက်ကာကွယ်ခြင်းလို့မြင်မိမယ်တေးချာချာပြန်ပြီးလေ့လာသုံးသပ်ကြည့်တဲ့အခါဒါအမျိုးသမီးအကျိုးစီးပွားကာကွယ်ခြင်းလို့တဲ့နိုင်ငံရေးမှာကျွန်တော်တို့အမျိုးသမီးတွေကိုလက်နက်တပွဲအသုံးချတာလို့ပဲကျွန်တော်တို့ကမြင်တယ်ဒီအသုံးချမှုတွေကိုပပြအောင်လုပ်ဖို့ဆိုရင်တော့အသုံးချမှုတွေမရှိမှအကြမ်းဖက်မှုကလည်းမရှိမှဖြစ်တယ်ဒီလိုမျိုးလုပ်ဖို့ဆိုရင်လည်းခုနပြောတဲ့ရင်ကျေးတဲ့လူအဖွဲ့အစည်းဖြစ်ရမယ်တယောက်နဲ့တယောက်တွေ့ဆုံဆွေးနွေးပြီးတော့မတူတာကိုညှိပြီးတော့အပြေရှာတတ်တဲ့ရင်ကျေးတဲ့လူအဖွဲ့အစည်းဖြစ်ဖို့တော့လိုတယ်နိုင်ငံရေးသမားတွေကရက်ဒီကျက်ပြက်ပြက်သားသားနဲ့ဒီလိုအကြမ်းဖက်မှုမျိုးတွေကိုစန့်ကျင်တယ်ဆိုတာအင်းနဲ့အားနဲ့အားကောင်းမောင်းတဲ့ပြတ်သားမှာဖြစ်တယ်။နိုင်ငံရေးရင်ကျေးမှုအစ်စ်ဟာတွေးဆုံခြင်း၊ဆွေးနွေးခြင်း၊ညှိနှိုင်းခြင်း၊ဖြည့်ဆည်းခြင်းဖြစ်တယ်ဆိုတဲ့ဟာတာလေးရလက်ကောင်ထွက်ပေါ်နိုင်တယ်ဆိုတဲ့ဟာပြည်လူထုမြင်တာအောင်ပြရမှာဖြစ်လို့လွဲနေလူတွေလည်းဆွဲခေါ်သွားမှာလို့ကျွန်တော်မြင်တယ်။အဲ့လိုဆွဲခေါ်သွားနိုင်မှုအတွက်မမရက်ဒီကာဝယ်ပေးရမယ်ကိစ္စကနိုင်ငံသားနိုင်ငံသားတိုင်းမှာတရားဥပဒေရဲ့ဟိုလုံခြုံနှွေးထွေးမှုကိုရနေတယ်ဆိုတဲ့ဟာကိုတရားဥပဒေစိုးမိုးရေးမှန်တယ်ခိုင်မာမာရက်ဒီပေးရမယ်ထောက်မှတ်မှန်ကန်ရမယ်တိတိကျကျရှိရမယ်လို့ကျွန်တော်ကမြင်တယ်အဲ့ဒါအားနည်းနေသေးကာလပတ်လုံးကတော့ဘာမှမဖြစ်နိုင်တရားမျှတမှုကိုလက်နှမ်းမမိသေးတာအခုချိန်မှာကျမတို့နားလည်ပြီးမဲ့တစ်ချိန်ချိန်မှာတော့ဆက်ပြီးတော့ဒီအတိုင်းတွန်းနေမယ်ဆိုရင်တော့မကောင်းဘူးခုနတကားကိုပြန်ကောက်ရရင်တကယ်လူမြင်ကွင်းမှာဖြစ်ခဲ့တဲ့နိုင်ငံရေးအကြမ်းဖက်မှုတွေလှုပ်ကြံမှုတွေကိုမဖော်ထုတ်နိုင်တာဒီအစိုးရရဲ့ပုံရိပ်ကိုလည်းကျမတို့အင်တန်မှထိခိုက်စေပါတယ်ကျမတို့ဖြေတွေးပေးတယ်ဖော့တွေးပေးတယ်စာနာပြီးတွေးပေးတယ်ဒီအစိုးရရဲ့အခက်အခဲကိုဝင်ခံစားပြီးတွေးပေးတယ်ဒါပေမဲ့အဲ့ဒါမျိုးနောက်ထပ်တော့ကျမတို့မတွေးချင်တော့ပါဘူးအဲ့တော့ဒါမျိုးတွေကိုတတ်နိုင်တဲ့ဒီလောက်အစိုးရတာဝန်ရှိတဲ့သူတွေကထိထိရောက်ဖြေရှင်းပေးမှပဲကျမတို့ဒီလိုပြဿနာတွေကတော့နောက်ထပ်မဖြစ်အောင်တားဆီးနိုင်တဲ့အကောင်းဆုံးနည်းလို့ပဲထင်ပါတယ်ဒီ BB debate season ရဲ့တတိယပိုင်းအကျိုးဆိုပါတယ်နိုင်ငံရေးစံဖတ်မှုတွေဘယ်လိုတားဆီးမလဲဆိုတဲ့အကြောင်းအနေနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးနေရဖြစ်ပါတယ်ပြောင်းလဲပေးကြပါတယ်အခုတော့ဒီအမျိုးသားရေးဝါဒနဲ့ဒီဘာသာရေးရအစွန်းရောက်မှုတွေဝါဒကြီးနဲ့ပတ်သက်ပြီးတော့ဆရာတို့တက္ကသိုလ်ရေးပါတီအနေနဲ့ဘယ်လိုသဘောထားရှိပါသလဲမိသည့်နိုင်ငံမှာပဲဖြစ်ဖြစ်ကိုယ်နိုင်ငံကိုဖွံ့ဖြိုးတိုးတက်အောင်လုပ်ကြတာပဲလေအဲ့ဒီနိုင်ငံတွေမှာလည်းသူ့အထိုက်လျောက်သူ့ဘာသာတွေရှိတာကျွန်တော်တို့နိုင်ငံမှာကတော့ဒါဖွဲ့စည်းပုံခြေခံဥပဒေမှာကိုကဘာသာရေးနဲ့ပတ်သက်လို့ဖော်ပြထားပြီးသားဖြစ်ပါတယ်ဟာလာဗုဒ္ဓဘာသာဟာဒါအများစုကိုယ်ကွယ်တဲ့ဘာသာဖြစ်တဲ့အတွက်ကြောင့်ဒါဂုံတုဝိသေသနဲ့ထူးခြားတဲ့ဘာသာတစ်ခုလည်းဖြစ်တယ်ဒါကိုကျွန်တော်တို့အတိအမှတ်ပြုတယ်နောက်တစ်ခါကျွန်တော်နိုင်ငံမှာအခြားဘာသာတွေရှိပါတယ်အစ္စလာမ်တွေဒါဟိန္ဒူတွေအကုန်လုံးလဲဒါကိုကျွန်တော်တို့ကခွင့်ပြုပြီးသားပဲလွတ်လွတ်လပ်လပ်ကိုယ်ပွဲကွန်းလဲပြုထားပြီးသားဖြစ်ပါဆိုတော့ဘာသာရေးကြောင့်တော့ကျွန်တော်တို့ကဖြစ်เสียအကြောင်းမရှိပါဘူးဒီဘာသာတရားတွေကိုဒါကျွန်တော်တို့ကလိုက်နာကြင်ကြံမယ်တိုင်းရင်းသားပြည်သူတွေအားလုံးလိုက်နာမယ်ဆိုရင်ကျွန်တော်ထင်တယ်အခြေခံဥပဒေတော့မလိုဘူးထင်တယ်အဲ့တော့ဆရာကိုကျွန်တော်ဆက်ဆက်မေးခွန်းလေးမေးချင်တယ်အေးအခုကျွန်တော်တို့နိုင်ငံမှာနိုင်ငံရေးဘာသာရေးလူမျိုးရေးအထီးကျုံနေဖြစ်အောင်လို့နောက်ကနေပြီးတော့လှုပ်ဆော်နေရရှိတယ်။အဲ့တော့အဲ့လိုလှုပ်ဆော်နေတဲ့ရွယ်ချက်တွေကဘာကြောင့်လို့ထင်လဲ။အများကြီးတွေးလို့ရတယ်။ကိုယ်ပြည်တွင်းကဒါလှုပ်တယ်လို့ပြည်ပကလည်းဒါလှုပ်တာတွေအများကြီးရှိနေပါတယ်။ဒါရက်ခိုင်အရေးဟာဒါအများကြီးစဉ်းစားစရာပဲ။ဒါကိုဘယ်လိုအကောင်းဆုံးဖြစ်အောင်လုပ်အောင်မလဲဆိုတာအရင်ကျွန်တော်တို့ကအရေးကြီးပါတယ်။အင်မတန်လိမ္မာရမယ်၊တိမ်မွေ့ရမယ်၊ယဉ်ကျေးရမယ်လှုပ်တဲ့နေရာမှာကျွန်တော်တို့အမှားယွင်းနေအောင်တိုင်းမင်းညှိနှိုင်းပြီးတော့ဒါအဖြစ်ရှာဖို့လိုအပ်ပါတယ်။
ပေါ့အဲ့တော့အစိုးရောက်တဲ့ဘာသာရေးဝါဒတွေကိုတော့နှိမ်နှင်းမှုလိုအပ်တော့လိုအပ်တာပေါ့နော်အစိုးရောက်တဲ့ဘာသာရေးကိုတော့ကျွန်တော်တို့ကဒါပြောဟိုဟိုမလိုဘူးထင်ပါတယ်အကြမ်းဖက်ရင်ကကျွန်တော်တို့ကနှိမ်နှင်းရမှာဘာသာရေးကိုခုတုံးလုပ်ပြီးအကြမ်းဖက်တဲ့လူတွေအမျိုးမျိုးအကြမ်းဖက်တဲ့လူတွေကိုလည်းကျွန်တော်တို့ကနှိမ်နှင်းဖို့လိုအပ်တာဖြစ်ပါတယ်ဘာသာရေးကတော့သူကလည်းအားလုံးအကောင်းကြီးပါအဲ့တော့အခုလက်ရှိအနေထားလက်ရှိအစိုးရကအဲ့လိုမျိုးနှိမ်နှင်းနိုင်တဲ့အနေထားမျိုးရှိလားဆိုတော့ဒါကတော့သူ့ရဲ့အင်အားနဲ့သူ့အခြေအနေပေါ်မှာတော့သူဒါကျင့်သုံးနေတာတော့ကျွန်တော်တို့တွေ့ရပါတယ်သို့တော်လည်းပဲကိုလိုချင်တဲ့အနေထားရောက်တယ်မရောက်ဘူးဆိုတာကတော့ဒါလုံနေစေပဲဖြစ်ပါတယ်ကျွန်တော်တို့တော့ဒါလေးတော့စောင့်ကြည့်နေရတာပေါ့လေစောင့်ကြည့်နေရတာပေါ့ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ဆရာမအလဲပေးချင်ပါတယ်အခုဟိုခုနပြောသွားတဲ့ဟာလေးရှိတယ်မျိုးသားရေးဝါဒနဲ့ဘာသာရေးအဆုံးရောက်မှုတွေလက်မခံဘူးဆိုတဲ့မှုတွေဆရာမတို့ပါတီမှာရောရှိလားအဲ့ဒီမှာအလုံးဒီဘာသာဘောင်းဆောင်လူမျိုးဘောင်းဆောင်လူဒုလူဒန်းသားဘောင်းဆောင်နဲ့ဖွဲ့စည်းတည်ထောင်ထားတာပဲဒါကအဖြစ်တစ်ခုပါပြောရမယ်ဆိုလို့ရှိရင်2015ရွေးကောက်ပွဲမတိုက်ခင်အရင်တုန်းကလူဘာသာရေးတို့ဘာတို့ဆိုတာဘာမှမရှိခဲ့ဘူး2012ဒီဘက်ပိုင်းမှာပဲဖြစ်လာတယ်အဲ့တော့အလုံးကနိုင်ငံရေးအနီးအရာဖြစ်လာတဲ့ဘာသာရေးမုန်တီးမှုတွေလို့ပဲတော်တော်များများမြင်ကြတယ်အဲ့ဒါအဓိကကတော့ဒါအများအမြင်မှာမသိတဲ့လူအမြင်မှာသတိမထားမိတဲ့လူအမြင်မှာကတော့ဘာသာရေးလို့မြင်မယ်အမှန်တော့မဟုတ်ပါဘူးနိုင်ငံရေးပါပဲဒီနိုင်ငံရေးမှာ NLD အစိုးရကိုတိုက်ခိုက်နေတဲ့ဟာဆိုရင်ဘာသာရေးကိုခုတုံးလုပ်ပြီးတိုက်ခိုက်နေတယ်လို့ကျွန်မဒါပဲပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်တိတ်တက်ကိုလှည့်ပေးပါမယ်ဆရာတော်တပါကျွန်တော်တို့မှတ်ချက်ပေးမှုရှိပါတယ်ဆရာတော်ကြွလို့ရပါပြီဗျာအခုနိုင်ငံရေးအကြံဖတ်မှုတွေနဲ့ပတ်သက်ပြီးဆိုကိုစင်တို့စသော်ကဒီကပြောသွားသလိုပဲခက်သုံးခက်ပေါ့စေဆူရခက်ရှီလေးလုံးရေးတော်ပုံလေး2000ရှူဝါရောင်ဒေါ်လာရေးဒီပြီးဥသိမ်းစိန်လက်ထက်ပါလေဒါကြီးကျုံခဲ့ရပါတယ်ပြီးတော့ဒီအဆူရလက်ထက်မှာအကြံဖတ်မှုတွေကထိတ်ပြီးစင်းနေဆိုတာဥစဉ်မတွေ့ခဲ့ရပါဘူးစေဆူရလက်ထက်မှာဆိုရင်ဥစဉ်တို့ဒါအားလုံးမှတ်မိကြပါတယ်2000နဲ့ပတ်သက်ပြီးပြီးတော့ဥသိမ်းစိန်လက်ထက်မှာလည်းလက်ပဌာန်းတော်ကိစ္စမှာဥစဉ်တို့ဖြိုခွင်းခံခဲ့ရပါတယ်အခုဒီအစိုးရလက်ထက်မှာလည်းဦးစင်းတို့တွေဗန်းလေးတပိတ်စခန်းတန်ခါတော်များဖြုတ်ခွင်းခံခဲ့ရပါတယ်။ဒါပေမဲ့နောက်ဆုံးကျတော့ဦးတန်းရွှေအစိုးရကဒါရီအကုန်လုံးကိုကြေးကြရအောင်ဆိုပြီးချောင်းလေးမှာလိုက်ပြီးတောင်းပန်လိုက်ပါတယ်။သူဌာနဆိုင်ရာတိုင်မှုတွေနဲ့ဦးသိန်းစိန်လက်ထက်မှာတော့လည်းဦးစင်းတို့ဒီတပိတ်စခန်းလက်ပဌာန်းတော်ကိစ္စမှာနောက်ဆုံးကျတော့ဦးသိန်းစိန်ကိုနိုင်ပဲဦးစင်းတို့အကြံဖက်ခံတဲ့တန်ခါတော်တွေကိုစီးုံသွားပြီးတရင်ပြီးတဲ့ထောက်ပံ့ခဲ့တယ်။ဒီအစိုးရလက်ထက်မှာဦးစင်းတို့အကြံဖက်ခံရတယ်ကဲအဓိကတော့အရှင်ဖျားမင်းကျင်နာကတော့လက်ရှိအစိုးရအနေနဲ့တောင်းပန်မှုလိုတယ်လို့မင်းကျင်နာပါတော့။တောင်းပန်မှုလိုတာထက်ကိုဒါလေးကိုလည်းထည့်ပြီးဆွေးနွေးပြကြပါဦး။ဒါတပိတ်စခန်းအကြံဖတ်မှုမြောက်မယ်မြောက်။တင်ပါတင်ပါ။ဟုတ်ပြီနော်။ကျေးဇူးတင်ပါတယ်။အဲ့တော့နောက်ထပ်ဆွေးနွေးခြင်းနဲ့သူများရှိပါသလား။ခုဆိုရလက်ထက်မှာကျွန်တော်ပါတီတွေကိုအားလုံးကလက်လူရှိသွားအတွက်ကျွန်တော်တို့အဲ့ဒါလေးတွေနဲ့တင်ပြရင်ပါ။အရင်ဆိုရတဲ့ထက်မှာပါတီကိုနွေထူထူခေါ်တယ်နော်တိုင်ပင်ကြတယ်ခုဒီခေတ်တက်လာချိန်မှာပါတီတခါမှကျွန်တော်နွေထူခေါ်သူမှမရှိဘူးတိုင်ပင်မရှိဘူးတော်တော်ဝန်နေတာကောင်းပါတယ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ဆရာအနောက်ဆုံးတယောက်ပါနော်ကျွန်တော်ဒီနောက်ဆုံးတယောက်လှည့်ပေးလိုက်ပါဆရာကိုတခုမေးချင်ပါတယ်ကျွန်တော်နိုင်ငံရေးအကြံဖတ်မှုတွေမတားဆီးနိုင်တာက2008အခြေခံဥပဒေနဲ့မတက်ဆိုင်မှုလို့ဆရာပြောပါတယ်ဆရာအနေနဲ့2008အခြေခံဥပဒေကိုကြိုက်နှစ်သက်ခြင်းရှိမရှိပြင်ဆင်သင့်မမြင်ဆင်သင့်ဆရာအမြင်လေးကိုသိချင်ပါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ကျွန်တော်တို့ပြီးမှကျွန်တော်မိကုန်းမေးပြပါမယ်နော်ဟုတ်ခုနမေးတဲ့မိကုန်းတွေလည်းရှိရယ်ကျွန်တော်အဖြေရှာတဲ့အခန့်ကိုရောက်ပြီပေါ့နော်အဲ့တော့ခုနဆရာတော်တပါးမေးသွားတာရှိရယ်သူ့ဘက်ကနေဟိုဒီတပိတ်စကန်းဖြုတ်ခွင်းနာနဲ့ပတ်သက်ပြီးတော့တောင်းပန်မှုရှိမရှိဆိုတဲ့ဟာလေးမေးသွားပါတယ်အဲ့တော့အနည်းကတော့ဒါပါတီကိုစားပြုပြီးတော့လူတော်တော်ရှိလေဖြည်းပြပါအနည်းဖြည်းလို့ရရင်ပေါ့နော်ဟိုအရင်ပေါ့နော်ဆရာတော်ခုနဆရာတော်မိန့်သွားတဲ့အထက်မှာဒီလိုပေါ့လေဟိုဖြစ်ခဲ့ဒီလိုမျိုးဖြိုခွင်းခံရတဲ့အကြောင်းဖြိုခွင်းနဲ့ဆိုတာကလည်းပဲ NLD ပါတီကတော့မဟုတ်ဘူးတန်ခါမဟာနာယကဆရာတော်ကြီးများရဲ့အဆူအမိန့်နဲ့ဆုံးဖြတ်ချက်နဲ့လှုပ်သွားတဲ့ကိစ္စပါတောင်းမှမို့ရှိမရှိဆိုတာကတော့ကျမတို့အနေနဲ့တိုင်းအဆင့်မှာနော်ဘ ਹੁ ဟာလူကြီးတွေကိုပဲဒီမေခွန်းမေးလူတို့ပဲဖြစ်နိုင်ပါလိမ့်မယ်လို့ဒီလောက်ပဲပြောပြသည်ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ခုနမေးသွားတဲ့မေခွန်းရှိပါတယ်2008ဖွဲ့စည်းပုံခြေခံဥပဒေပေါ်မှာဆရာရဲ့အမြင်ဘယ်လိုရှိပါသလဲနောက်ပြီးတော့ကြိုက်နှစ်သက်ခြင်းရှိမရှိနောက်ပြီးတော့ပြင်ဆင်သင့်မပြင်ဆင်သင့်မေခွန်းရှိပါတယ်အဲ့လိုဖြစ်ပြီးပါခင်ခုနကျွန်တော်ဆွေးနွေးတဲ့အထက်မှာလည်းပါပါတယ်ဖွဲ့စည်းပုံခြေခံဥပဒေဆိုတာကအမြဲတမ်းတသမတ်တည်းမရှိပါဘူး2008ကဆွဲခဲ့တယ်2010နဲ့2015မှာတက်တဲ့အစိုးရဒီဖွဲ့စည်းပုံခြေခံဥပဒေကို
ဒါနဲ့အညီအုပ်ချုပ်ခဲ့တယ်ပေါ့အုပ်ချုပ်တဲ့နေရာမှာဒီမှာအုပ်ချုပ်တဲ့တောင်ရှိတဲ့ပုံကိုတွေအားနဲ့ချက်အားသာချက်တွေ့လာမှာပဲတွေ့လာလို့ရှိရင်ဒါအခုနောက်ဒီနောက်အစိုးရကျွန်တော်တို့တက်လာပြီပြင်သင့်ပြင်ထိုက်တဲ့အချိန်မှာပြင်ရမှာပဲဒါမပြင်စရာအကြောင်းမရှိသို့တော်လည်းပဲပြင်မှုတော့နည်းနည်းခက်တယ်နော်ဆရာကျွန်တော်တို့တော့လည်းပဲဒါကကျွန်တော်တို့တချို့အပိုင်းတွေကဒီအခြေခံဥပဒေကိုကောဟာလာဒီအခြေခံဥပဒေရပေးထားတဲ့အခွင့်အရေးတွေကိုအားလုံးလုံနိုင်ပြီလားဒါလေးတွေလည်းကျွန်တော်တို့ထည့်ပြီးတော့စဉ်းစားဖို့လိုအပ်ပါတယ်အခက်ခဲတော့ရှိမယ်သို့တော့ပြင်သစ်ပြင်တိုင်းရတော့ပြင်ကိုပြင်ရမှာပါပဲဒါကျွန်တော်တို့ကတော့ဒါလက်မခံနိုင်ချင်အကြောင်းမရှိပါဘူးဟုတ်ကဲ့ပါကျေးဇူးတင်ပါတယ်ဟုတ်ကဲ့အဲ့တော့ကျွန်တော်တို့ညီကုန်းချုပ်ပါတော့မယ်ကျွန်တော်တို့နိုင်ငံမှာနိုင်ငံရေးကြမ်းဖက်မှုတွေရှိနေတယ်ရှိခဲ့တယ်ရှိနေသေးပဲရှိအောင်မဲ့နေထားမှုရှိတယ်အဲ့တော့ပို့ပြီးတော့နည်းသွားအောင်လို့တရားဥပဒေစိုးမိုးရေးအပြင်ပေါ့လက်ရှိဆိုရအောင်ဘာတွေလုပ်တယ်လဲဘာတွေကြံပေးမလဲဆရာအကြမ်းဖက်မှုတွေဆိုတာအကြမ်းဖက်မှုဆိုတော့ကျွန်တော်အများကြီးရှိတာဟုတ်ဘယ်လိုတွေအကြမ်းဖက်တာတော့ခုနဒီဆရာပြောရခိုင်အရေးဒီရခိုင်အရေးကိုပြောမယ်ဆိုလဲဒါကဒီဝင်လာတဲ့လူတွေကခုခေတ်ဆိုရလက်ထက်မှာမဟုတ်ဘူးရှေးတုန်းကဝင်လာတဲ့အချိန်မှာဒီမှာခုကဘာသာရေးပဋိက္ခတွေဖြစ်တယ်ဆိုတာကဘုဒ္ဓမာတာဝန်ရှိလို့ဆိုတော့ရခိုင်အစိုးရတာဝန်ရှိတယ်ပေါ့ဒီမှာဌာနဆိုင်ရာပြောပါဆိုတော့လာဝကပေါ့နော်ဒီသူတို့ကလည်းဘာမှမစီစဲဖက်သွင်းခဲ့တယ်ဒါရီရဖြစ်မှာပဲဒါအဖြစ်တော့ဘာလို့ဖြည့်ရှင်းမလဲဆိုတော့တော်တော်လေးတော့ခက်တဲ့ဟာတခုတော့ဖြစ်တာပေါ့အခုဆိုလဲကျွန်တော်ဒေါ်ဆန်းစုကြည်ကတော်တော်လေးဖြည့်အားရတယ်ပေးခိုင်ဒါပေမဲ့သူအကောင်းဆုံးတော့ဖြည့်ရှင်းနိုင်တယ်ပေါ့နော်ကျွန်တော်အနေနဲ့ကတော့ဒါတွေကိုဘလို့လုပ်မလဲဆိုတော့ကျွန်တော်ရဲ့စာတော့ဒီပါတီရပေါ့နော်ပို့ပြီးလုပ်ပါလိမ့်မယ်ကောင်းပါလိမ့်ခုသူတို့လုပ်ထားရတယ်ဒါကျွန်တော်အနေထားတော့ကျွန်တော်ကြိုက်တယ်ဒီမှာအရင်အစိုးရဒါလုပ်သွားတဲ့ဟာကိုနောက်ကဒါထင်းချောင်းနိုင်တယ်လို့ပေါ့ကျွန်တော်တို့ယင်တယ်ဗျဟုတ်ကဲ့ပါဆရာတို့နောက်ဆုံးညီကုန်းချုပ်မိကုန်းမှာအဲ့တော့လက်ရှိအခြေအနေအထားမှာတပြည်လုံးမှာရှိတဲ့အရဖက်အဖွဲ့အစည်းတွေအနေနဲ့ဒီလိုမျိုးနိုင်ငံရေးကြမ်းဖက်မှုတွေမဖြစ်အောင်လို့ဘယ်လိုမျိုးပါဝင်ပူးပေါင်းဆောင်ရွက်တင်မလဲအဲ့ဒါလေးအကြံပေးပြပါအောင်ဆရာနိုင်ငံရေးကြမ်းဖက်မှုတွေကတော့အရဖက်အဖွဲ့အစည်းတွေမကဘူးဆရာကြံတဲ့ပြည်သူအားလုံးကနေပူးပေါင်းပေးမှရမှာကျွန်တော်တို့မှာချက်တဲတာတကယ်ပူးပေါင်းပေးခဲ့တော်လဲပဲတပတ်ရဲ့တိုက်ခိုက်မှုနဲ့ပုံမလင်းပြောလိုက်ရင်အခုကျွန်တော်တို့ကိုဝေလူကျော်တို့သွားတဲ့ကိစ္စမှာရခိုင်မှာပူပေါင်းပေးတာပဲလိုလေသိမရှိအောင်ပစ္စည်းပိုင်းဆိုင်ရာသွားတာပဲဒါမလို့တောင်းတသူအဖွဲ့ကတစ်ဖက်တစ်လက်ကနေပြီးတော့ဖောက်ကွဲနေတဲ့အခါကျတော့အသက်မသေးုံတမယ်လေးတွေကျွန်တော်ပြန်ရသလိုမနေ့ကလည်းဝန်ကြီးချုပ်ကိုယ်တိုင်ကျွန်တော်သွားခဲ့တာပဲအခုအားလုံးသိပြီတော့အဲ့တရင်လဲသူသွားပြီးတော့နိုင်ဝတ်တွေမှဖြစ်ကြတာရှိကြမှာပဲဘာလို့ရှိကြမလဲဆိုရင်တောင်းတသူလောက်ကတော့သူ့လောက်သူ့လောက်နေမှာကျွန်တော်တို့ကဒီတောင်းတသူကိုမပူပေါင်းတာမဟုတ်ဘူးလက်နဲ့ကင်ဆိုစကလုံးရနိုင်ငံတော်အစလွတ်တော်မှာတောင်းကျမ်းသူစကလုံးသုံးမခံပါဘူးဒါအစိုးရကနေပူးပေါင်းတဲ့စနစ်နဲ့သွားနေတာသို့တော်လည်းပဲတပည့်ရဲ့အမြင်မှာကြတော့ဒီလိုကိစ္စရက်ဒီမှာအမြင်တိမ်တယ်ပဲပြောပြောသူ့ရဲ့ရက်တမှုကိုပြောတော့ဒီဟာကိုစွတ်တင်းကင်ထားတဲ့ခါမှာကျွန်တော်တို့အခုသွားကျင်တဲ့ NC လမ်းကြောင်းကြီးဟာကျွန်တော်တို့လမ်းကြောင်းမဟုတ်တကယ်တော့ပြောရင်ဦးသိန်းစီပထမဆုံးရေးဆွဲခဲ့တာဒါကိုဒေါ်စန်းသူကိုယ်တိုင်ကထောက်ခံပြီးတော့တနင်္ဂနွေလုံးမှာကုန်ပြူတဲ့အနေနဲ့ဒီတိုင်းသွားနေရတာအဲ့တော့ကျွန်တော်တို့ဘက်ကလည်းတရားရခင်တို့ကိုဖြောင့်ညင်းမယ်မလို့ဖြောင့်မရတဲ့ခါမှာကိုယ်ကိုယ်တွေကလည်းကောက်ကောက်လေးရှာတဲ့လမ်းကြောင်းကဒီနည်းပဲရှိတဲ့ပုံမှာလိမ္မာပန်းနာဆိုတဲ့သွားရင်းနဲ့ကျွန်တော်တို့က road map ခုနှစ်ချက်ထပ်ဆွဲလိုက်ရပါတယ်အဲ့ဒီဆွဲတဲ့အချက်ထဲမှာဆရာတို့အားလုံးတနင်္ဂနွေလုံးလက်မခံနေတဲ့ဒီဖွဲ့စည်းပုံကြီးကအဲ့ကြမ်းမှာကျွန်တော်ဒီဘက်တော့မှပြင်ရမှာပါအချိန်တော့ပေးရပါတယ်သို့တော်လည်းပဲကျွန်တော်တို့ဘက်က NCO site တွေCSO site ဒီအဲ့ဒီ site တွေကအခုချိန်ထိပူပေါင်းနေခိုင်းနာနဲ့လုပ်တယ်ဒါပေမဲ့လို့ခက်ခဲနေတာကဝင်းကြီးပိုင်းဆိုင်ရာကခွင့်ပြုတော်လဲဝင်းကြီးချုပ်တွေကခွင့်ပြုတော်လဲတော်ရေးလာရေးလမ်းကြီးမှာကြဆရာတို့ကြားတဲ့အတိုင်းပဲခလုတ်ကသိန်းတွေကအများကြီးဟုတ်ကဲ့ကျေးဇူးတင်ပါတယ်အဲ့တော့ဆရာတို့နောက်ဆုံးနိုင်ငံရေးကျမ်းမှတ်မှုကြီးတားဆီးဖို့အတွက်ဆရာတို့ကအတိုက်ခံပါတီအနေနဲ့ဘယ်လိုမျိုးရှုထောင့်အောင်နေပြီးတော့ကြည့်ပြီးတော့အမြဲတမ်းထောက်ပြသွားဖို့ရှိတယ်ကျွန်တော်တို့ဒီခိုင်ဖြိုးယူဆထားတဲ့အတိုက်အခံပါတီဆိုတာအခုတက်လာတဲ့ NLD အစိုးရမလုတာမကင်တာဖြစ်အောင်လုံးသမျှကိုဆန့်ကျင်တာကျွန်တော်တို့ရဲ့နိုင်ငံရေးကြာကျွန်တော်တို့ကဒါအတိုက်အခံမခေါ်ပါဘူးကောင်းတာကိုကျွန်တော်ဝိုင်းပြီးထောက်ခံရမယ်ဒါကြတာကျွန်တော်တို့ရဲ့မူဝါဒပါနောက်တစ်ခုကကျွန်တော်တို့အကြံဖက်တားဆီးရာတွေကိုဘယ်လိုတားဆီးကာကွယ်မလဲဆိုတာခုနကကျွန်တော်အဖွဲ့မှလည်းပြောသွားပါတယ်နိုင်ငံတနိုင်ငံမှာနိုင်ငံရေးအားကောင်းဖို့လိုတယ်စီးပွားရေးအားကောင်းဖို့လိုတယ်ကာကွယ်ရေးအားကောင်းဖို့လိုတယ်ဟုတ်လားနိုင်ငံရေးအားကောင်းလာအောင်ကျွန်တော်တို့အားလုံးကဒီအစိုးရအဖွဲ့ဥဆောင်ပြီးတဲ့အခါကျတော့ဒီကျွန်တော်တို့တပြည်လုံးကနော်အားလုံးပါလာအောင်ထောင်ရွက်သွားကြရမှာဖြစ်ပါတယ်ငြိမ်းချမ်းရေးတွေရအောင်လုပ်ကြရမှာဖြစ်ပါတယ်နောက်တစ်ပိုင်းကစီးပွားရေးအားကောင်းမှရမှာစီးပွားရေးအားမကောင်းရင်လည်းနိုင်ငံရေးဘယ်လောက်ပဲလှုပ်လှုပ်ကျွန်တော်တို့ဒီအကြမ်းဖက်မှုတွေကပေါ်လာမှာပဲ
လူတွေကကိုယ့်ရဲ့စာဝတ်နေရေးမှာမပြေလည်ရင်ပြေလည်တဲ့နှီးမျိုးစုံနဲ့ဖြည့်ရှင်းရမှာပဲ။ဒါကြောင့်ငွေပေးရင်အားလုံးလုံးမယ်ဆိုတဲ့လူတိုင်းသားရှိမှာ။အခုမူရည်စေဝါတွေပေါ်လာတယ်ဆိုတော့လည်းဒါတွေပဲ။ဆိုတော့ဒီစီးပွားရေးကောင်းအောင်ကျွန်တော်တို့သွားရမယ်။နိုင်ငံရေးဘက်ကလည်းအားကောင်းလာမယ်၊စီးပွားရေးဘက်ကလည်းအားကောင်းလာမယ်။ကျွန်တော်တို့နိုင်ငံကာကွယ်ရေးဘက်ကလည်းအားကောင်းလာမယ်ဆိုရင်ကျွန်တော်တို့ဒီအကြံဖက်မှုတွေဟာတဖြည်းဖြည်းနဲ့ရောကျသွားလိမ့်မယ်လို့ကျွန်တော်ထင်ပါတယ်။ဟုတ်ကဲ့ပါ။ကျေးဇူးတင်ပါတယ်။အဲ့တော့ဆရာမနောက်ဆုံးတော့နောက်ဆုံးမိကုန်းမှာညီကုန်းချုပ်ပါအဲ့တော့ဟိုတနေ့ကတော့မန္တလေးတိုင်းဝန်ကြီးချုပ်ကတော့ပြောသွားတယ်အမျိုးသားရေးဝါဒီတွေအစွန်းရောက်ဘာသာရေးတွေကဒါဒီမိုကရေစီရဲ့စိန်ခေါ်ချက်လို့ပြောတယ်အဲ့တော့ဆရာမတို့အနေနဲ့ရောဒါပါတီအနေနဲ့ပေါ့လေအမျိုးသားရေးအစွန်းရောက်မှုတွေဘာသာရေးအစွန်းရောက်မှုတွေဆက်ပြီးတော့အားမကောင်းလာအောင်ဘယ်လိုဆက်ပြီးတော့ပူပေါင်းဆောင်ရွက်သွားမလဲဒါကစူးစမ်းနေရတာပဲအခုကတော့တစ်ဖက်ကဘယ်လိုပြောမလို့ဆွလိုက်တဲ့အခါကျတော့ဒါအမျိုးသားရေးဘာကြီးအကုန်ကောင်းပါတယ်သို့တော်ဒီအမျိုးသားရေးဟိုဘာဖြစ်ပြီလားဆိုတော့မှစိတ်ဝင်ကွဲစီတဲ့ကိစ္စတွေတော့မကောင်းဘူးပေါ့နော်သို့တော်ဒီအမျိုးသားရေးလှုပ်လိုက်တာဟာဆိုလို့ရှိရင်စီယုံညီညွတ်မှုပဲအတွက်ပဲဖြစ်ရမယ်ဟိုလိုသဘောထားတွေကွဲလွဲသွားတာတွေတယောက်နဲ့တယောက်မုန်းသွားမှာတွေတော့မဖြစ်စေချင်ဘူးအဲ့တော့ဒီလိုမျိုးခုနတစ်ဖက်ကနေလုံနေတဲ့လူတွေရလည်းပဲဒါဥစိန်လောက်ခုနပြောသလိုပဲတဆိုင်မတ်မတ်ပဲဒီအလုပ်ကိုပဲဥဆိုင်လုပ်သွားတယ်ဒီဘက်ကငင်းငင်းညံ့ညံ့နေနေတဲ့လူတွေကလည်းငင်းချမ်းကြီးအတွက်ကိုပဲဝါယာမဆိုင်ပြီးလုပ်နေတယ်အဲ့တော့ဒီကနေ့တော့မြင်တာကတော့နည်းနည်းဟိုအကြမ်းဖက်မှုတွေညော့သွားတာကိုလည်းမြင်နေသို့တော့လုတ်တဲ့လူကလုပ်နေတယ်ငင်းချမ်းအောင်လုတ်တဲ့လူကလုပ်နေတယ်ဘာသာပေါင်းစုံအချစ်ကြီးတွေလုပ်နေတယ်မြင်းမြိုင်သဘောမျိုးတော့ရှိနေတယ်ဒီဟာကိုပို့ပို့ပြောမှအခုလိုပဲညော့နေအောင်ပဲပြည်သူနဲ့ဒါအစိုးရနဲ့ဒါဒီလွှတ်တော်ကိုယ်စားလှယ်နဲ့ပူးပေါင်းပြီးဆောင်ရွက်သွားမှာပဲအရေးယူတယ်ဆိုတာကဘယ်လိုပြောမလို့ဆိုလိုက်တဲ့အခါကျတော့အားလုံးကချစ်ချစ်ခင်ခင်နဲ့သဘောပေါက်ပြီးတော့မှနားလည်မှုနဲ့ဒီရဲ့အကြံဖက်မှုတွေဒီလိုမပြေလည်အောင်လုပ်နေတာတွေဒီအမုန်းစကားတွေဟာတိုင်းပြည်မတိုးတက်ဘူးတိုင်းပြည်မတိုးတက်သလိုကိုယ့်လူမျိုးလည်းမတိုးတက်ဘူးကိုယ့်ရဲ့မျိုးလည်းမတိုးတက်ဘူးကိုယ့်ရဲ့အရက်လည်းမတိုးတက်ဘူးအားလုံးကစိတ်ထဲမှာတောကတွေရောက်နေကြတယ်အဲ့တော့ဒါတွေကိုကျမတို့ဒီလက်ရှိအစိုးရကတော့စူးစမ်းပြီးလုပ်နေပါတယ်အရင်ကလည်းအချိန်တွေညော့သွားပါပြီဒီတကပို့ပြီးညော့အောင်လဲစစ်ပြီးတော့အချိန်အတိုင်းတာတစ်ခုနဲ့စိတ်တိုင်းကြတဲ့ရည်မှန်းချက်တစ်ခုတော့ရောက်သွားမှာပါလို့ပြောချင်ပါတယ်ဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲ့တော့ကျွန်တော်တို့အခုဆွေးနွေးနေတဲ့ဆွေးနွေးပွဲတစ်ခုလုံးကိုကတ်တုန်းဆရာကဘယ်လိုခြုံငုံရေးဆွဲထားသလဲဆိုတာကြည့်အောင်ပါဟုတ်ပါတော့နိုင်ငံရေးပေါ့နော်ကျွန်တော်နိုင်ငံရေးပြဿနာကိုပေါ့နော်ဟိုငင်းငင်းညံ့ညံ့နီးနေပဲပေါ့နော်ကျွန်တော်တို့ရှာဖွေဖော်ထုတ်ပြီးတော့အတက်နိုင်လို့ကြိုးစားပြီးတော့ဖြည့်ရှင်းသွားဖို့လိုပါတယ်ပေါ့နော်ကျွန်တော်အဲ့ဒီကတ်တွန်းရေးတယ်ဆိုတော့လေကျွန်တော်တို့ဒီနိုင်ငံဒီအိမ်အတွင်းမှာနေထိုင်ကြတဲ့ကျွန်တော်တို့တွေပေါ့နော်အဲ့ဒီပြဿနာနိုင်ငံရေးပြဿနာကိုဖြည့်ရှင်းတဲ့အနေအထားမှာအကြမ်းဖက်နိုင်ငံရေးအကြမ်းဖက်နီးတွေကိုဖြည့်ရှင်းနေကြမယ်ဆိုရင်ကျွန်တော်တို့နေထိုင်တဲ့ဒီအိမ်ကြီးကလည်းလက်ရှိအနေထားနဲ့ပြီးတော့စိုးကျိုးကိုပဲခံစားနေရအောင်ပါပါကျေးဇူးတင်ပါတယ်နိုင်ငံရေးကြံဖတ်မှုတွေဘယ်လိုတားဆီးမလဲဆိုတဲ့အကြောင်းနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ဆွေးနွေးခဲ့တာဖြစ်ပါတယ်ဒီခေါင်းစဉ်နဲ့ပတ်သက်ပြီးတော့ရုံမြင့်တန်ကြားကြီးပြည်သက်နေနဲ့ထပ်မံဆွေးနွေးခြင်းလို့ရှိရင် Facebook မှာ DPP ဒီဘက်ကိုရှာပြီးတော့ဆွေးနွေးနိုင်ပါတယ်ကျွန်တော်တို့ရဲ့အစီအစဉ်တွေကို YouTube နဲ့ Website မှာကြည့်နိုင်ပါတယ်ကျွန်တော်တို့စီကိုစာရေးသားဆက်သွယ်ခြင်းတော့ debate@dpp.no ကိုစာရေးသားဆက်သွယ်နိုင်ပါတယ်နောက်တစ်ပတ် debate အစီအစဉ်တွေကိုကျွန်တော်ရောက်လာပါဦးမယ်ကျွန်တော်တာလွန်ဆောင်ထပ်ပါ